ဟောမှာရဲ့အဓိကတရားနာမယ်သူကတော့အဲ့ဒါမောဇောရဲ့မိမပဲမောဇောရဲ့မိမပါဗျာဘာဖြစ်လို့လဲဆိုတော့ဒီပြင်လူကြီးကတရားနာတယ်ကတော့မောဇောမိမတရားနာမယ်ပုံရှိဘူးဒါတော့နားပါဘူးနော်တကယ်တော့အဲ့ဒါမောဇောမိမကိုပုံပြောမယ်ဘယ်ကဗုဒ္ဓဘာသာမဟုတ်လားမှန်ပါဟုတ်နော်အဲ့ဒါဘုရားဘာသာဆိုလို့ရှိရယ်ဘုရားဖျားဆိုတာကိုသိဖို့လိုတယ်အဲဘုရားဖျားမသိဘဲနဲ့ဆိုရင်ကတော့ဘုရားဘာသာမဖြစ်ဘူးဥပမာအဲတမီးတို့အိမ်လေးဆောက်တော့ဟာမောင်စောကိုဘုံပြောရတယ်အဲမိမဖျားတက်ထားတာတဲ့ဟုတ်နော်ဖျားရှင်ပူဇော်တယ်ပေါ့နော်ကိမင်းထည့်ပေးလိုက်ရတော့တော့ဘုရားရှင်မရှိရင်မင်းမဥရနေလိမ့်မယ်အဲ့လိုများတောင်ပြောခဲ့ရတယ်နော်ရှိလက်ရှိရထားရတော့ဘုရားရှင်ဟုတ်တယ်အဲ့ဒါလေတကယ်ကြတော့လေငါတို့ဗုဒ္ဓဘာသာတွေဘုရားမသိဘူးဗျဟုတ်နော်အဲတမီးကြမှာမသိတာပေါ့ဘူးတမီးအမေနဲ့အဖေလည်းမသိဘူးတမီးရဲ့အဖိုးလေးဖွားတယ်လည်းမသိဘူးအဲ့တမီးရဲ့အမေဖေနဲ့အဖိုးတွေဖားတွေကိုစောင်းကားပြီးဖုန်းတော့ပြောတာမဟုတ်ဘူးဖုန်းတို့ရဲ့အမေဖေလည်းမသိဘူးဖုန်းတို့အမေဖေရဲ့အဖိုးတွေဖားတယ်လည်းမသိဘူးအဲ့ဒါဖုန်းတို့အမေဖေလို့လို့ပြောလိုက်လို့ဖုန်းတယောက်တည်းမဟုတ်ဘူးဒီကအကုန်လုံးလူတွေရဲ့အမေဖေတွေဖိုးဖားတွေအကြည့်မသိဘူးအမေဖေတွေဖိုးဖားတွေပြောလိုက်တော့တော်တော်လေးတော့ဒါကုန်စင်နေပြီလို့ပြောရပါမယ်ကုန်စင်မှုတီးတဲ့ကိုအများကြီးတိုးပမာပြီပါဘုရားဘာသာကိုတည်တူရှိဘူးသူပြောကြတယ်เนาะမှန်ပါဘူးတကယ်တော့ဒုဗုဒ္ဓဘာသာဘုရားကိုးကွယ်တယ်ဆိုတာတည်တည်ကိုးကွယ်လို့ကိုးကွယ်လို့ကိုးကွယ်ချင်းတူတော်တွေကိုးကွယ်လို့ကိုးကွယ်အဲ့လိုရုပ်ပုံတော်တွေကိုးကွယ်လို့ကိုးကွယ်ဘုမားတော့ရုပ်တုကိုမထားနိုင်ဘူးဆိုရင်ရုပ်ပုံတော်ထားကြတာဟုတ်တော့လားเนาะရုပ်ပုံတွေရုပ်တုတွေမထားနိုင်ဘူးဆိုရင်လည်းဒီမှန်ချက်အဖြစ်နဲ့တော့ဘုရားရှင်ဆိုတာလေးတော့ရှိတာပေါ့နော်ဘုရားကိုဘူးတော့ဟုတ်ရပေါ့နော်အဲစီတီတီဆိုတာလေရှင်ကုန်သေးပြီလို့အဲဗာစီတီတို့ညာတီတို့ ਨੇ အဲ့ဒါတွေကိုတို့လောက်ကြတာဟာငါတို့ဘုရားကသူသေးသွားလို့ရှင်သူ့ကိုသာဘသူ့ကိုကိုးကြရမလဲလို့အဲကျန်နာနေပြီးတော့မေးတာသူတေဂာနီတော့မထတော့ဒီညအဲ့မထနိုင်တော့ဒီညပဲသူပြေးပါပဲသူတေဂာနီညလေးပါပဲဆရာမေးကြောက်မေးတာအာအနန္ဒာမင်းတို့ငါတရားဟောပြီတရားတွေညွှန်ပြပြီအဲ့ညွှန်ပြချက်ဟာမင်းတို့ရဲ့ဘုရားပဲပေါ့ဟောဘုရားနေပြောအနန္ဒာကိုဒါသူတေဂာနီပြောခဲ့တဲ့စကားအဲ့လိုဆိုတော့သူကဘုရားရဲ့ညွှန်ပြချက်ကိုသိတာမဟုတ်ဘူးတို့တိတာပါတိရောဆိုတော့အဲဘုရားလုံးဝမညွန်ပြတဲ့အရိယတရားနဲ့လည်းပဲလုံးဝခြားထားတဲ့အဘိဓမ္မာတရားကြီးဒုဗုဒ္ဓဘာသာကြီးတိကြတယ်။ဘာဖြစ်လို့လဲဒုဗုဒ္ဓဘာသာရဲ့လမ်းညွန်ဖြစ်တဲ့ခွန်ကြီးကအဘိဓမ္မာတရားကြီးကိုဟောခြားတာဟုတ်။အဲ့တော့အဘိဓမ္မာတရားကြီးဟောနေကြတဲ့အခါကျတော့အဲဘုရားရဲ့ဟောကြားထားခဲ့တဲ့ညွန်ပြချက်တရားကြီးဟာနက်ကိုတဘာမှမတီးတော့ဟုတ်နော်တဘာမှနက်မတီးတဲ့အခါကျတော့ဘုရားဘာပြောပါလဲဘုရားဘယ်သွားတာပါလဲဘုရားဘာလို့ဖို့ပြောတော့ပါလဲလို့ဆောက်လုံးဝမတီးဘူးသူတို့ကမှားပြီတည်နေတယ်နိဗ္ဗာန်သွားတာနိဗ္ဗာန်ကိုညွန်ပြဖို့ရအတွက်သွားတာ ਨੇ နိဗ္ဗာန်ဆိုတာဘာလို့ဘုရားလို့မေးလို့ရှင်နိဗ္ဗာန်ဆိုတာရုပ်လည်းမရှိဘူးနာမ်လည်းမရှိဘူးရုပ်တည်တန်နေတစ်ခုလုံးပါအဆုံးစွန်ချုပ်ငိမ့်တဲ့ဟာကိုပြောတာဆိုလုံးနေတဲ့နဲ့ဘာမှရှိဘူးဆိုတယ်လောကကြီးဘာမှရှိဘူးကိုယ်လည်းမရှိဘူးသူလည်းမရှိဘူးယောက်ျားတွေမိန်းမတွေလည်းမရှိဘူးပြပင်းနေတော်တော်နေရေးပြေးဘုလုံးဘာမှရှိဘူးအဲ့ဒါနိဗ္ဗာန်နေတာသူကပြောတာဟာလွဲလိုက်တာဟာပြောတော့နော်တကယ်တော့အဲ့လိုလွဲတော့အဲ့ဟာကိုနိဗ္ဗာန်လို့ထင်တဲ့အခါကျတော့အဲ့ဒီယုံနာနေပဲသူကညွှန်ပြပြီးခလာယုံနာအကြောင်းနေပဲပြောဆိုပြီးခလာပြန်ချမ်းကြသူတို့ဘုန်းကြီးတွေဟောကြတယ်ဆိုတဲ့တရားတွေကလည်းပဲအဲ့ဒီယုံနံနေနဲ့ဖွင့်ထားတဲ့တရားတွေဖြစ်တဲ့အတွက်အကြောင်းအရာပဲပါတယ်။ဟ
ဘာမှပြင်မဖြစ်ဘူးနေသားရတကယ်ကိုမပါဘူးညာအဲ့ဒါလို့မပါတဲ့အတွက်တရားတွေတော့နာကြရတာပေါ့တဲမှာခိုင်လို့တွေ့တော့ပါတရားပွဲပေါင်းများစွာနာဘူးမှာနော်ဒူတဲ့တို့ဒီဘောတော့ငိုလာလာဟောပါတယ်နော်ကိုယ်ပွဲရတော့ပါလို့ဆိုရနော်ဒါ TV တကားတွေလည်းဟောတာပဲညာနော်အဲ့ဘောအခုရော TV တကားတို့သာဒီဘုန်းတို့အဲ့ကြောင့်ရှိနေတော့အဲ့ထဲမှာဟောတာတွေသူပြရပါလေဗျာနော်ဘာဘသူမှအဲ့တရားဟောတာဗျာတရားကြီးမရောက်ဘူးဗျာသူတို့ကဘာဖြစ်လို့လဲလို့ဆိုတော့သူတို့မှတရားမသိတာမသိတော့တို့တရားနာတဲ့သူကလည်းဗျာရဲ့ဟောကြားကြတို့ဘယ်စီသွားဖို့အတွက်ပြောတာဖြစ်တယ်လို့ဆိုတာမသိဘူးသူတို့ပြောတဲ့အတိုင်းနိဗ္ဗာန်သွားဖို့အတွက်ပြောတယ်ဆိုတော့အဲ့ဒီနိဗ္ဗာန်လည်းမှသူတို့မှတည်တာမှမဟုတ်တာဆိုတော့ကြာတော့ဘယ်သူ့မြောင်လည်းပြောနိုင်မှာမလဲသူတို့မှမတည်တာဆိုတော့သူတို့တရားနာကြကြရတယ်သူလည်းနိဗ္ဗာန်သာမတည်ဘူးပေါ့သူတို့ကဘာမှမတည်တကယ်တော့ဘုရားရဲ့နိဗ္ဗာန်ကလူတွေတူးနဲ့တူဆက်ဆက်တယ်ဆက်ဆက်တဲ့အခါမှာတူးနဲ့တူကနှီးချမ်းပြီးတော့နေရတယ်ဒါမဖြစ်အောင်ဟုတ်ကဲ့သူမျိုးတော်ကလင်မယားတော်ကညာတော့ခဏခဏတော့ဖြစ်တယ်ပြောမှာပေါ့နော်။အော်ဦးမြလွင်တို့ဆွေမလေးရံဖြစ်လိုက်တော့ဖြစ်ချင်နော်။မှန်ပါဘူး။ဒီဦးမျိုးမြင့်တော့ရံများဖြစ်လာမှာဖြစ်လာမသိဘူးနော်။အနေနဲ့မဖြစ်တော့ဘူး။ဟုတ်ကဲ့ဖြစ်တော့ဖြစ်မှာပါနော်။ရံစိတ်မကြည်ဘူးဆိုရင်တော့စကားမပြောဘဲနေလိုက်။ဟုတ်ကဲ့။တကယ်တော့စကားမပြောဘဲနဲ့နေနေရတော့ကြမလို့ကြံလို့မလို့သာတကားမပြောဘဲနဲ့နေတာတော့မကြည့်အေးဘူးလို့ပြောချင်တာ။ဟုတ်တကယ်တော့လူလောကကြီးဟာဒီလင်းနဲ့မရလို့သူ့ဘဝကိုကိုယူကိုဘဝကိုသူ့ပေးထားနေတာတော့ဘယ်တယောက်နဲ့တယောက်ကွဲလို့ဖြစ်ပါမတော့ဘောတော့တယောက်နဲ့တယောက်ဒီစိတ်မကြည့်ဘူးထွက်လို့ဖြစ်ပါမတော့ဘော။ဘာလို့လဲဆိုကိုယ်သူ့ပိုင်တာပဲ။ဥပမာလို့ဒါသူရဲ့သမီးရဲ့ကိုကြီးကိုလည်းပဲကဲမုံစောပိုက်တာလေညာတော့ကဲမုံစောကိုလည်းပဲသမီးကအပိုင်ယူထားတာပဲဘယ်လိုလုပ်ပြီးတော့သမီးရှိသေးလို့လဲတော့မုံစောရဲ့ယူထားတာခံရပြီမုံစောလည်းဘယ်ရှိသေးလို့သမီးရဲ့ယူထားတာကိုခံရပြီသားပြီဆိုတော့ကိုပြောက်နေကြပြီတော့မုံစောလည်းမရှိတော့ဘူးသမီးလည်းမရှိတော့ဘူးအားရှိတော့လင်မယားပဲရှိတော့တယ်တော့တခုလည်းဖြစ်သွားတယ်အမြလည်းဟုတ်တယ်နော်အဲဦးမြလည်းမရဘူးဦးမြလည်းယူထားတာဗျာနော်အဲတော့သူ့မှာသူ့ပိုင်စိတ်နဲ့ဘာမှလုပ်လို့မရဘူးမှန်ပါဦးမြလည်းလည်းဦးမြလည်းစိတ်နဲ့ဘာလုပ်လို့မရဘူးဦးမြလည်းကိုမှဦးမြလည်းမပိုင်တော့ပဲဦးမြလည်းမရရဲ့ယူထားအောင်ပေးထားရပြီမို့လားမှန်ပါနင်းလဲဆောင်းနေဆိုတာဒါပေးထားတာပဲဗျာနော်ဦးမြလည်းနော်အဲအဲ့လိုမျိုးလို့ဖြစ်တဲ့အတွက်ဘယ်သူမှဒါကိုအပိုင်မဟုတ်တော့ဘူးကိုပိုင်နေသူရှိနေပြီအဲမိမမယူခင်တော့ကိုပြပယူထားတာပြီကိုကမိမယူလိုက်ပြီယောက်ျားယူလိုက်ပြီလို့ဆိုတဲ့အခါကျတော့ကိုပြပကြီးကနေပြီးတော့လှုပ်ပြီးတော့ကိုမိမနဲ့ကိုယောက်ျားနဲ့ပဲပြေးထားကြတော့တာခေါ်လားအဲအဲ့ဒီလိုမျိုးတောင်ပြေးထားကြရပြီလို့ဆိုတဲ့အခါကျတော့ဘယ်ရံဖြစ်ကြဖို့ကောင်းပါလဲပေါ့နော်ဘယ်သူမှရံမဖြစ်ပဲမနေဘူးနော်တကယ်တော့လင်မယားတိုင်းဟာရံဖြစ်တာပေါ့ဟောချာလေးတို့ရဲ့မိဘနှစ်ပါးကရှာလေးမိရရှာလေးမိကိုတခါညုံညင်တာလေးတောင်းနေပြီခဏခဏတခါပြောပြတယ်ရှာလေးဖေကလည်းစိတ်တောက်ပြတ်တယ်ဆိုပြီးတော့ပြောတယ်လို့ပြောတာပဲအစိတ်ကောက်ကောက်နေလို့လေသူမိမအဲလို့ဆိုတဲ့ခါကျတော့အဲသူမိမအဲ့လောက်စိတ်ကောက်ရင်တော့သူလုံးမလုံးတော့ဘူးလို့ဆိုတဲ့ဟာမျိုးလို့ဆိုတော့လုံးလုံးအောင်တော့ပြန်ပြီးတော့စိတ်တော့ဖြောက်ပြရတာပေါ့နော်ကျန်တော့လင်မယားဆိုဘယ်သူမှမဖြစ်ဘူးလို့မရှိတလောက်ပဲလင်မယားတကယ်တော့ရံကိုမဖြစ်ရမယ်ဟာလင်မယားတင်လားလို့မဟုတ်ဘူးဘယ်သူနဲ့မှရံဖြစ်အောင်တကယ်တော့အဲအိမ်မှရံမဖြစ်တဲ့အိမ်လို့ရှိအိမ်တိုင်းရံဖြစ်တယ်အိမ်မှမဖြစ်ဘူးလို့ရှိဘူးဟောဥမျိုးမြင့်တော့လေသူတို့အိမ်တော့လည်းသူရံဖြစ်ခဲ့တာပဲသူ့အမရဲ့နော်ဟောအဲ့လိုမျိုးပေါ်တာအဲသူ့ရဲ့အမနဲ့လားညီမနဲ့လားမသိပါဘူးဈေးကိုသွားပြီးတော့ထွေးချိုက်ပို့တယ်လို့ဥညုံညုံပြောတယ်လေ။ကဲထွေးချိုက်ကြီးတယောက်တည်းဆွဲရမယ်ဟာတော့ငါဆွဲရကုန်ပြီမင်းဆွဲတော့ဆိုအာသူ့လည်းမဟုတ်သေးဘူးလေဒီဆွဲဦးလေ။နေရာလုံးထွေးချိုက်ကြီးကိုပြန်ယူတော့မရတော့ဘူးလေ။ကဲဆိုတော့ရတာဖြစ်တာပဲနော်။ဘယ်ညီကိုမောင်းတော့မွေးချင်းမှရမဖြစ်တဲ့သူလည်းမရှိဘူးနော်။ကဲမွေးချင်းသားချင်းနဲ့လင်းနေမရတဲ့တာရ
အဲရမဖြစ်ရမှာလားလို့ဆိုမဟုတ်ဘူးသူနဲ့မှကိုရဖြစ်ရအောင်အဲ့ဒီတရားကိုတို့ထိတော့ရတာဘုန်းကြီးတစ္ဆတ်မှမသိဘူးညာတော့တစ္ဆတ်မှမသိတဲ့အတွက်ရမဖြစ်ဖို့တစ္ဆတ်မှမပြောဘူးသူတို့ကလည်းနော်မပြောပါဘူးပြောယုံလေးနဲ့လည်းရမဖြစ်မဲ့နေမှာမဟုတ်ပဲသူတို့တပည့်တွေနဲ့တော့သူတို့ခဏခဏရိုက်ပုတ်ပြီးတော့ခါရဲ့အဲသူငေါ့နေတဲ့ဟာတွေတွေ့နေတယ်ရဖြစ်တာပဲဒါပဲအဲ့လိုဆိုတော့တို့ဘုရားဘာသာမအေးချမ်းဘူးတို့ဘုရားဘာသာမအေးချမ်းနိုင်ရဲ့ပင်မအခြေအနေကတော့ဒီကနေ့အနေထားပဲဒီကနေ့အနေထားမရောက်နိုင်ရနေပြီသူလည်းဘုရားဘာသာပဲမှန်ပါအဲအခုအုပ်ချုပ်ခံရတဲ့သူတွေလည်းဘုရားဘာသာပဲဘယ်လိုလုပ်ပြီးတော့မရောက်နိုင်စစ်တပ်ကိုပြည်သူကနေပြန်တိုက်လို့ရပါလေနော်ပြည်သူကိုလည်းပဲဘယ်လိုလုပ်မရောက်နိုင်စစ်တပ်ကပြီးတော့နှိတ်ကုတ်လို့ရပါလေပေါ့ကိုယ်မဟုတ်ဘူးမရောက်နိုင်ရလည်းပဲသူအုပ်ချုပ်ရဖို့ရအတွက်ပြည်သူကိုနှိတ်ကုတ်တယ်ဒီလိုလည်းနေကတော့တို့မခံတော့ဘူးသူကလည်းဟောတို့ကလည်းပြန်ပြီးတော့ဘင်းတို့ကတဏ္ဍနဲ့ပြင်တို့လည်းပဲလုံတဏ္ဍတော့ရှိရပဲလုံတဏ္ဍနဲ့ပြင်မယ်သူပြင်းပြင်းပြင်းရနေတော့ဒီနေ့ကတော့ပြည်သူလည်းထက်သက်တဏ္ဍတွေလည်းရောက်လာနေပြီသူပြောကြတော့ရနော်ကဲတို့ကြကြရင်တော့တကယ်စီပွဲကြီးဖြစ်တော့ပါအဲ့ဒါနောက်တစ်လပြီးသွားမယ်နှစ်လပြီးသွားမယ်လို့တော့မချင်းနဲ့တော့ကြာကြီးနေအောင်ဟုတ်တယ်ကြာကြီးနေအောင်ပါအဲ့တော့ဒီနေ့လေးပါလေးတော့ပြင်ရတဲ့ပိုက်ဆံလေးရှိတဲ့ပိုက်ဆံလေးကိုကိတာတော့ပြီးတော့စားကြနော်ဟုတ်လို့ဆိုတော့ကြာကြီးငတ်နေကြအောင်ပါနော်တကယ်တော့ဒါဖြစ်အောင်ပါပဲသူတို့ကလည်းရှော့မဲ့ပုံရှိဘူးရှော့ရင်သူတို့ကလည်းပဲတည်တွင်းသွားတော့မှာလို့ဆိုတဲ့ခါကျတော့ရှော့မှာမဟုတ်ဘူးဒီလိုကလည်းရှော့ကူရှော့မှာမဟုတ်ဘူးဘယ်တော့တည်ပြီးမှတော့ရှော့ကူရှော့ဘူးဆိုတဲ့သဘောမျိုးနဲ့သူကကြာကြီးရဖြစ်ရပါသူ့လူတွေတော့သုံးပေကြတော့တော်ပါပြီလောက်ကမလောက်ချင်တော့ပါဘူးလို့ဆိုပြီးနောက်ဆုတ်သွားကြမှာသူကဘလောက်လောက်ချင်လောက်ချင်သူ့လူတွေကမလုတော့ဘူးနောက်ကလူတွေကမလုတော့ဘူးဆိုရင်တော့သူလည်းပဲဒါကတော့ရှော့ပါပေါ့နော်ဒါကကြာကြီးကြာအောင်ပါလို့သူပြောကြတယ်နော်အဲ့လိုမျိုးလို့ဖြစ်တဲ့အတွက်မင်းလည်းရှော့ဆက်တာလို့ပြောရပါမယ်နော်သုံးဆွဲဆိုရင်လည်းလုံးဝပိတ်ဆောင်မကောင်းကိုတခါရှော့လုံးကြပါနော်ဟိုးအရင်တော့အင်္ဂလိပ်ခေတ်တော့ကတို့အမေတွေဖေးစားကြတယ်လို့သုံးကြတယ်လို့ပေါ့နော်တို့ဖေးဖေးတွေဆိုဘာမှစားကြသုံးကြမရှိပဲဒီမဲမငတ်ရုံစားကြတာပဲတို့ဒီမှာတတိယလံဆိုလဲနွေရာသီရှိတာပေါ့။ဘောခရံသီရှိတော့ခရံသီ6လန့်ထား၊ကျမောင်သီရှိတော့ကျမောင်သီ6လန့်ထား။ဟောအဲ့လူတွေနဲ့အဲ6ချက်နေနဲ့စားကြတာ။ငားရတဲ့သီချင်အဲ့ငားရတဲ့သီကျမောင်ရဲ့ကလေးလိုက်ဝဲ၊ဗာလီကူးရဲ့ကလေးလိုက်ဝဲနဲ့အဲ့လူတွေရတာညာတာ။အဲ့ငားရလောက်ပဲ၊ငားရတဲ့သီလောက်ပဲစားကြတာ။နောက်ဒုံးရွက်ဆိုတာတော့ရှိတာပေါ့ဟုတ်တာ။တော်တဲ့လဲတဲ့သွားခုလည်းပဲအဲ့နွေရာသီဆိုတော့ဒုံးရွက်လည်းပေါက်နေမှာမဟုတ်တာဆိုတော့ရဘူး။အဲ့တော့တို့တကယ်တို့မိပါတယ်တို့တော်ဆင်းရဲပါတယ်တို့မိပါတယ်ဆင်းရဲမယ်တို့ကသမီးရတော့မပြဘူးတို့တော့တုံးတတ်အတော်များများသမီးနတ်ပြနေတဲ့အိမ်ကအာဆန်လာချီတာတို့ဒီလိုလေးတဲဖို့ရတော့မချီလို့မလို့ပါဒီနေ့တို့တဲဖို့ရတော့ဆန်လေးတော့ချီပါနဲ့တို့ရင်လာလာချီတာတွေတော့တို့ငယ်တော့မတည်နှွမ်းသားနဲ့ကြားရတယ်ပြီးတော့ဟာဘယ်လိုလဲဟာလို့တော့အောင်ပြီအဲ့တော့တို့တိုင်းပြတို့စီဆိုချင်တကယ်နတ်နေတာရဟုတ်နော်အဲ့အဲ့ဒီတော့ငတ်တာကြီးရတာဒါရှိကြီးဘာလို့ဆိုခက်ကလည်းသိုးတယ်လေဘာလို့ဆိုဒုတိယကဘာစီကြီးဖြစ်နေတာရဲ့နောက်တပုံနေထနေတာရဲ့ဂျမနီဝဲနေတာရဲ့ ਨੇ ဆိုတဲ့ခါကျတော့ဟိုတိုးစီငတ်တာအဲ့နေသေးတယ်လို့ပြောပါမှာဗျာနော်အဲ့အဲ့လို့ဆိုတော့အဲ့လိုမျိုးတော့ရောက်မှာတော့မဟုတ်ဘူးအဲ့လိုမျိုးမရောက်ပြီမလို့အဲ့နားလောက်နီးနီးစီထိတောင်းမှရောက်သွားခံရစရာရှိတယ်လို့ပြောကြဆိုတော့အဲ့တော့ဒုတိယလူကဘယ်မှမလှုပ်တော့ဘူးအခုတော့ဒုတိယလူကဲသမီးရဲ့ညီမတောင်ကစ္စင်ကဘူရောက်နေတယ်ဗျာ။ဟိုတချို့ညီတွေတို့မောင်တွေတို့ညီမတွေတို့ဟောထိုင်ရောက်လိုက်ဟုတ်လား။မလေးရောက်လိုက်နေဆိုတော့အဲအဲ့ဒီသွားသားအလုပ်လုပ်တဲ့အတွက်အဲ့ဒီကတော့မဆန်နေရနေတာဟုတ်။နေ့ရက်ပဲညာထူတာရဲ့ညာထူတာတဲ့ဖုန်းဆက်တယ်ညာထူတာရဲ့အဖေနဲ့ပဲဝေးကောင်ရောက်သွားပြီ။အဲရောက်သွားပြီဆိုတော့ရောက်သွားတာမှ၄၅ရှေ့ရှေ့ဘယ်လိုရှိလဲ။အဲ့ဒါပဲလောက်ရှုံးပဲအဲ့ဒါလေးဟိုမှာလှုပ်လှုပ်နေပြီလေတော့ဟိုမှာလှုပ်လှုပ်နေပြီလို့ဆိုတာတနေ့ဘယ်လောက်ရတော့တနေ့3သိန်းလောက်ရတယ်ဗျာကဲဘာလို့ဆိုတော့14ဒေါ်လာတနာယူ14ဒေါ်လာရတယ်နှစ်ယောက်လုံးပေါ့နော်နှစ်ယောက်ဆိုတော့14ဒေါ်လာနှစ်လီ28ဒေါ်လာရတာပေါ့နော်ကဲ28ဒေါ်လာရပြီဆိုတဲ့အခါကျတော့တနာယူ28ဒေါ်လာ6နာရီတောင်သူ့ကိုလှုပ်ချင်းတယ်10နိုင်တော့လုတ်ချင်းပြီဆိုတော့28 40ဖြစ်သွားပြီညော်280ဟော280เนา
ก็ไอ้ลุยขึ้นมาอยู่แล้วว่ามวยเนี่ยတွေ့တော့အတိတ်နေအများကြီးရပါပြီပြောကြဆိုเนาะအဲ့တော့ဆိုလိုတာကတော့ရေအဲ့လောက်ကြီးတာတော့လူတွေကမျက်စီတွေပေါက်ပြီးတခါလာလမ်းเนี่ยလဲရှောက်နိုင်နေပြီလို့ဆိုတဲ့အခါကျအမေရိကန်ရောက်လို့ရောက်အဲဟိုတွေပေါ့เนาะအဲဂျပန်ရောက်လို့ရောက်အဲ့လိုသွားနိုင်နေတဲ့အတွက်အဲ့လောက်တော့ငတ်မှာတော့မဟုတ်ဘူးဒါပေမဲ့ငတ်တော့ငတ်မှာပဲသူတိုင်းကြည့်လို့ပြောရမှာเนาะအဲ့လိုဖြစ်တဲ့အတွက်တိရံဖြစ်တာဘယ်လောက်ဆိုးလို့เนาะခုမှရံဖြစ်တာလားသူဘယ်တော့မှဖြူရံဖြစ်တယ်တို့ရှင်မြင်းနေရဲ့တမိုင်းကိုပြန်ကြည့်ရင်ရံမဖြစ်တဲ့စစ်မတိုက်တဲ့နေ့ရလို့ကိုမရှိတလောက်ပဲကြာနော်အဲ့တော့အာတို့ဘုမာဘုန်းကြီးတွေတို့ထေရဝါဒဘုန်းကြီးတွေဘယုံဒုက္ခတွေတကယ်တော့တို့ဘုရားရဲ့အဓိကပန်းနိုင်ကရံဖြစ်တယ်ခင်ရံမဖြစ်ငြိမ်းချမ်းတာလေတကယ်လို့ငြိမ်းချမ်းတယ်ငြိမ်းချမ်းတယ်ဆိုတော့ရံမဖြစ်လို့ငြိမ်းချမ်းတာနော်အခုမျိုးမျိုးတို့ရာမဖြစ်လို့နင်းနေတော့နင်းချမ်းပဲပုံရှိရဲ့နော်နင်းနေပါလေဗျအဲအဲ့ဒါရာမဖြစ်လို့နော်တကယ်လို့ဥမျိုးမျိုးရာမဖြစ်တတ်လို့နော်ဒါနင်းချမ်းတာနော်တယုတ်ပြည်ကိုရောက်တဲ့လူတယောက်ကပြောတယ်အဲတယုတ်ပြည်ပါရာဖြစ်တယ်တဲ့ရာဖြစ်တယ်ဆိုလို့ရှိရင်လက်တိထိုးလို့တခါလဲသွားလိုက်ပုလူနားရောက်တဲ့ခါကျလက်တိမထိုးဘူးလေဒုံနေရိုက်မလို့ဆိုတဲ့ခါလဲဒုံဖွဲပြီးတော့သွားလိုက်ခုနားရောက်တဲ့ခါကျဒုံနေမရိုက်ဘူးလေဗျာအာမင်းတို့တယုတ်တယောက်ကွာပွဲတွေကကြာနေတာရံလည်းတကယ်လည်းမဖြစ်ဘူးနဲ့ခါတယ်မင်းတို့လုံနေတာတယုတ်ဆောင်နေတာကြာနေတာပဲဘာဖြစ်လို့အဲ့လိုဖြစ်တာတော့မေးတယ်ခင်ဗျပြောတယ်တဲ့တယုတ်ကဘယ်လိုပြောလို့ဆိုတော့စရိုက်တဲ့သူကဘလောက်မှန်မှန်ပိုးပြီးတော့အပြည့်ရပါတယ်စထိုးတဲ့လူကဘလောက်မှန်မှန်ထိုးခံရတဲ့သူကဘလောက်မှန်မှန်အဲသူကထိုးတာမဟုတ်ဘူးသူကထိုးခံရတာဖြစ်သူကအပြည့်ရောရပါတယ်ဟုတ်ပါဗျာအဲ့လိုဆိုတော့အပြည့်ပိုရမှာကိုသိုးရင်လည်းအတွက်ကိုယ်လည်းမှန်တယ်ကိုယ်လည်းပိုပြီးတော့အပြည့်ရတယ်ဆိုမကြိုက်သေးဘူးဆိုပြီးတော့မထိုးဘဲနဲ့ခါထိုးခြင်းနဲ့စိတ်ရှိလို့လက်ပြတ်တပြင်းပြင်းထိုးခြင်းရိုက်ခြင်းနဲ့စိတ်ရှိလို့မလို့ဒုက္ခတဆွဲသွဲနဲ့မရိုက်ကြဘူးလေဆိုလိုတာတော့မရိုက်ဘူးဆိုရင်လည်းအဲတိတ်တော့လည်းရံကမရှိဘူးပေါ့နော်လက်ဒီနဲ့မထိုးဘူးဆိုရင်လည်းရံအတိတ်ရှိဘူးပေါ့နော်ဘဝပြေမောတော်လို့ဆိုရင်နေတော်မင်းတို့ရံပြကြအထိုးရတဲ့ကြေးကြတယ်ဆိုတော့အဲလိုဆိုတော့ရာဖြစ်တာပေါ့နော်ငါတို့ရဲ့မင်းရဲ့မိတ်ဆွေကဥလင်းအောင်ညီနော်သူကဘာလဲဆိုရင်ဒီခါနဲ့ဖဲရိုက်ပြလိုက်တာတို့ဟုတ်လားထိုးပြလိုက်တာတို့ဆိုသူကတတ်ထားတာလေအဲ့ဒီလိုင်းနေရာတတ်ထားတာဟိုးရဟိုတော့တိုင်းနေပါလေပေါ့နော်အဲ့လိုဆိုတဲ့အခါကျတော့သူတို့မှားနေတယ်လို့ပြောရမယ်သူတို့မိသားစုရဲ့တခြားမှာမင်းမအေးဘူးဆိုရာဖြစ်ရင်သားစရာရှိပါမလားဗျာနော်ရှိပါဘူးအော်ကျုပ်တို့ဗမာပြည်ကဗမာရရဲ့စစ်တပ်ဆိုတာဗမာရဲ့စစ်တပ်လို့ပြောမှလို့ပါပဲအဲ့ဒီစစ်တပ်နဲ့ရှမ်းနယ်လေးရဖြစ်တာပဲတချင်းနယ်လေးဖြစ်တာကရင်နယ်လေးဖြစ်တာကယားနယ်လေးဖြစ်တာပဲရခိုင်နယ်လေးဖြစ်တာပဲချင်းနယ်လေးဖြစ်တာပဲဗမာပြည်တော်စုရှိတဲ့ပြည်နယ်တွေတိုင်းနဲ့ဗမာစစ်တပ်နေရဖြစ်တာနော်အဲ့လိုဆိုရင်ဗမာပြည်ကဘလောက်ပဲရာသီဥတုတွေနဲ့ကောက်ကောက်ဘလို့လို့တိုးတက်မှာကျန်ရပါဗျာမွဲနေတာဗျာနော်အဲ့တော့ဗမာပြည်ကအမြဲတမ်းလွတ်လပ်ရေးရတယ်ဆိုကြတဲ့ကရဖြစ်ကြတာဗျာနော်မှန်ပါအဲ့ရဖြစ်နေပါတော့ဗမာပြည်ဘယ်လိုလုပ်တိုးတက်မှာနော်ဟောအဲ့လိုဖြစ်တာအဲ့တော့ဆိုလိုတာကတော့ဘုန်းတို့ဗျာကရမဖြစ်ဖို့အဓိကဗျာငြိမ်းချမ်းတယ်ငြိမ်းချမ်းတယ်ဆိုနိဗ္ဗာန်နိဗ္ဗာန်ဆိုတာငြိမ်းအေးနေတာဘာငြိမ်းအေးနေဆိုတယောက်တစ်ယောက်ကလုံးဝကြည်အေးနေတာဟုတ်နိဗ္ဗာန်ခေါ်တာဗျာဟုတ်တယ်ဗျာနော်အဲ့လိုဆိုတော့ဟာလို့မလို့ဘုန်းကြီးတွေမတိပါလားလို့တကယ်တော့တရားဆိုတာကယုတ်တည်နာနေလို့ဆိုတော့မှတ်နေပြီတလားနိဗ္ဗာန်ဆိုတာအဲ့ဒီယုတ်တည်နာနေချုပ်တဲ့နေရာရောက်အောင်ကြည့်နိုင်တာနိဗ္ဗာန်လို့ဟောသူတို့ကအဲ့လိုမျိုးပြောတာဆိုတော့မဟုတ်ဘူးတကယ်ဆိုတော့အဲတို့ဖျားပြောတာအရိယတစ္ဆာဆိုတာကမတရားတာရယ်တရားတာရယ်နှစ်ချက်ပေါ့နော်မတရားတာတစ်ချက်တရားတာတစ်ချက်မတရားတဲ့အတွက်အပြစ်အနာအစာတွေဖြစ်တာတယ်အမှန်ရံနေဖြစ်ကြတာတော့တစ်ချက်တရားတဲ့အတွက်ရံနေငြိပြီးတယောက်တစ်ယောက်ကတော့အများအားပျော်ရွှင်ပြီးတော့နေနေတာတစ်ချက်ပေါ့နော်အဲ့ဒါအဒီချက်၄ချက်ကိုအရိယသစ္စာ၄ချက်ပြောတာမတရားတာတွေကရံနေကိုဖြစ်စေတယ်တရားတာတွေကရံနေကိုငြိစေတယ်ရံငြိနာရဲ့တရားတာရဲ့ရံနေဖြစ်တာရဲ့မတရားတာရဲ့ဒီချက်၄ချက်ကိုအရိယသစ္စာပြောတာလုံးဝအဲ့ဒီအရိယတစ္ဆာကရပျောက်ွယ်နေရခုတော့အပျောက်ွယ်နေတော့
သူတို့ဘာဖြစ်လို့ပြောတာလို့ပြောပြီးဒီမှာလေးကြောင့်ပြောတာဒီအာရဗဒမီကျော်အဓိပတိမီကျော်တဲ့ပဋ္ဌာန်းကြီးကြောင့်ပြောတာအဲ့တော့အဲ့ဒီပဋ္ဌာန်းကြီးဆိုတာလေပဋ္ဌာန်းပွဲမလုပ်တဲ့နေရာလေးလို့ရှိပါဘူးဗျာတခါတည်းပဋ္ဌာန်းမှာမဖူးဘူးကဘူးတဲ့သူမနာဘူးတဲ့သူတော့မရှိပါဘူးဗျာတော့အဲ့ဒီလိုဆိုတဲ့အခါကျတော့အကုန်လုံးခါတယ်ဒီအဘိဓမ္မာကိုအဘိဓမ္မာတည်းမဟုတ်တော့ပဲနဲ့အကုလို့ဖျားရဲ့ဒီအရိယတရားတွေကိုလည်းသူလွတ်မိုးလိုက်တော့အရိယတရားကိုပြောက်တော့ဗျာကိုလိုနိဗ္ဗာန်ဆိုတာဘာမှမရှိတာလို့ဆိုတဲ့အခါကျဘာမှမရှိနေမှတော့ကိုလည်းမရှိဘူးသူကမရှိဘူးလို့ပြောတယ်ဘယ်လိုလုပ်ပြီးညှိချမှာလဲခါတကယ်တော့ကိုရှိပါသူကိုနဲ့ရံဖျားမဲ့သူမရှိတာကြီးလည်းပဲညှိနေတာလို့လည်းဖြစ်မှာညှိချမှာပေါ့အခုတော့အဲ့ဒါလူလည်းမရှိဘူးလို့ဆိုတဲ့ဟာမျိုးကိုရောက်တဲ့အခါကျဘယ်ညှိချတာလဲဟုတ်လို့မဟုတ်ပေါ့ကဲဆိုလို့ဆိုရင်ဒီအဘိဓမ္မာဆိုတဲ့ဟာကညာမဟုတ်ဘူးလားဆိုပြောဟောတယ်ဗျာတဲ့ဟောသူကပြောတယ်ဗျာဘုလိုလေအဘိဓမ္မာဏိဒံကိုတကယ်ငငယ်တော့ရွတ်ခဲ့တာအကျဉ်းကြီးပေါ့နော်ဘုလိုကအဘိဓမ္မာဏိဒံဆိုတာဘုရားကတဲ့ဒိဋ္ဌိတွေနဲ့တကူပြိုင်ပါတဲ့တကူပြိုင်တဲ့အခါကျတော့ဒိဋ္ဌိတွေကတော့မန္တကနာကြီးတွေဆောက်နေပေါ့နော်ဘုရားကတော့မန္တကနာလည်းဆောက်နေပဲနဲ့သူဆိုသာသုခံရအနေပါလာတဲ့တရားတီးလေးကိုစားပြီးတော့အဲ့ဒီတရားတီးလေးရဲ့တည့်စီကိုအောက်ချပြီးတော့တပိတ်သေးတဲ့ရည်လေးနဲ့လောင်းလိုက်တာတရားပိကြီးဖြစ်လာတယ်။တရားပိကြီးဖြစ်ပြီးတော့အဲ့ဒီတရားပိကြီးအောက်မှာပဲသူကတကိုးပြတာ။တကိုးဘယ်လိုပြရလို့ဆိုတဲ့ဆံကြတော့နားတစ်ဖက်ကမီးလျံနဲ့ထွက်ပြတယ်နားတစ်ဖက်ကရည်လျံနဲ့ထွက်ပြတယ်။ဒါကိုသူကတကိုးတယ်။ဒီလိုတကိုးမျိုးကိုဗျာမပြကောင်းဘူးဆိုပြီးတော့ကိုရည်နေကိုပြညတ်ခဲ့တာဗျာ။အဲဒီလိုသာလားလို့ဆိုတော့အဲ့ဒီတရားပိရဲ့အနေပြီးတော့တကိုးတွေပြပြီးတော့ဒိဋ္ဌိတွေရဲ့မန္တတရားတွေလေးတိုက်လို့ကိုလိုပြတ်ကုန်အောင်ဆိုရတာဒါမင်းအနေပြီးတော့လေးတိုက်ပြီးဖြတ်လိုက်တာလို့ပြောနေဗျာအဲ့တော့ဆိုလိုတာကတော့ဘုရားတော်ကဒီကြားအနေကူးနေရတယ်လို့ပြောအောင်လို့ပဲပေါ့ဘယ်မဟုတ်ကဟုတ်ကနော်အဲ့သူအဲ့ဒီတရားပိရဲ့အနေပြီးတော့ကိုခါရမြင့်မို့တော်ကြီးကိုတက်ပါမြင့်မို့တော်ကြီးကဘယ်လောက်မြင့်လဲဆိုတော့ယူဇနာပေါင်း8400နဲ့တယူဇနာကို12မိုင်လောက်ပြန်တာနော်ပြုဇနာ12မိုင်ဆိုတော့12မိုင်ပေါင်း8400ရှိတယ်ဆိုတော့နင်းနောတောင်ကြီးလာကွယ်အဲ့ဒီတောင်ကြီးပေါ်မှာကတိပင်ကြီးရှိတယ်အဲ့ဒီကတိပင်ရင်းမှာဘန္ဓုကပလာမြတ်ကျောက်ဖြာရှိတယ်အဲ့ဒီမြတ်ကျောက်ဖြာကြီးနားကြီးရောက်နှစ်လမ်းနဲ့လမ်းသွားလိုက်တာတဲ့ပင်ရင်းမှာတပွားအဲ့ဒီတဲ့ပင်ရင်းခြေတော်ဇုံရနေရနေပြီးတော့ခြေတော်တစ်ချောင်းနှုတ်ပြီးတော့လှမ်းလိုက်တာမြို့တော်ရဲ့ခုလက်ကူရောက်သွားမြို့တော်ရဲ့ခုလကိုရောက်တဲ့ခါကျအဲ့ဒီကိုခြိချလိုက်တော့တပွား။နောက်ဒီတရားပေရဲ့ခြိတော့ကိုပြန်နှုတ်ပြီးကြလား။ဒီခါထက်လှမ်းလိုက်တဲ့ခါကျအဲ့ဒီကတိပင်ရင်းကိုရောက်တာ။အဲ့ဒီယူဇနာပေါင်း8400မြင့်တဲ့တောင်ကြီးကိုနှစ်လမ်းနဲ့ဗျာတက်လိုက်တာလေ။ဗျာရဲ့ပုံကဘလို့ရှိလို့လဲ။နှစ်လမ်းလှမ်းနဲ့လမ်းနေတာပေါ့နော်။တကယ်တော့ဗျာရဲ့အရာရှည်လာလဲ6ပြီပေါ့။ပြောကြပါတယ်လူတွေအတိမပြီးပြောတာတော့18တောင်ရှိတယ်ပြောကြတာပေါ့နော်ရှိပါ18တောင်ရှိတယ်ပဲအဲ့ဒါကိုဘယ်လိုလုပ်ပြီးတော့18တောင်ရှိလူပေါ်ကလည်းဘယ်လောက်ရှိတာတော့ဒါအဲ့တော့ဒီမြို့တော်ကြီးကိုနှစ်လမ်းနဲ့လမ်းနိုင်တယ်ဆိုတာခွာလဲလက်ကပြီးလို့ခါပြောတာဒီမြို့တော်ကြီးကလည်းပဲရှိတယ်ဆိုတာကလည်းပဲဘာဒီကိုရှာလို့တူတူကဘာကြီးရဲ့အလုံးကြီးကိုမသိဘူးရှိတာမသိတော့ဒီကဘာကြီးကဘယ်လောက်ကြီးတယ်ဆိုတာကိုကိုမသိတာတဲ့ခါကျတော့မှန်းညံ့ပြီးပြောကြတာအခုကဘာကြီးကိုတော့လူတိုင်းနှိပါးသိနေပြီကလေးတွေတော့သိနေပြီကဘာကြီးကလုံကြီးဒီချင်းကဘယ်လောက်မှမရှိဘူးမိုင်လေး900လောက်ရှိတာ800လောက်ရှိတာနဲ့ဟောပြောတယ်ဒီမိုင်လေး900 800လောက်ရှိတဲ့အလုံးကြီးပေါ်မှာဒီယူဇနာပေါင်း8400မြင်းနဲ့တောင်ကြီးဘယ်လိုရက်တည်ပါနော်အဲ့ဒါရက်တည်လို့ရှိရင်ဘယ်ဒါကတော့ဒီကဘာလုံးကြီးကလဲလို့တောင်များတော့ဘူး။နေတော့ထွက်လို့မရတော့ဘူးပြန်မှာပေါ့။အဲ့တော့ဒီမြို့တော်ကြီးလက်ရှာလို့မတွေ့ဘူး။ဒီမြို့တော်ကြီးပေါ်မှာမှဒါဝိဒနာနတ်ပြည်ရှိတာ။ဒါဝိဒနာနတ်ပြည်ဆိုတာလည်းမြို့တော်ကြီးမှမရှိပဲဒါဝိဒနာနတ်ပြည်လည်းမရှိဘူး။အဲ့ဒါဝိဒနာနတ်ပြည်ရဲ့အချက်မှာဒုတိယနတ်ပြည်မှာပါသူ့အမေကနေပြီးနောက်နတ်သားဖြစ်နေတာတဲ့။ကဲသူ့အမေကိုအကြောင်းပြုပြီးတော့ကြောင်းပါလေ။အကုန်လုံးဘေးဒုက္ခလောက်တာတီဟိုဘုန်းကြီးတွေလောက်ထားကြတာအဲ့ဒီတီဟိုဘုန်းကြီးတွေဆိုတာဘာတွေလို့ထိရဝါဒီထိရဝါဒီဆိုတာဘာလို့ဒီအဘိဓမ္မာကိုထင်နေတဲ့ပုဂ္ဂိုလ်တွေကိုဒါထိရဝါဒလို့ပြောတာ
ဝိမာဟုထွင်ခဲ့တာကဘုရားပရိနိဗ္ဗာန်သံဃာတရားလောက်ကြာမှာမှသူတို့တန်ခါကွဲတဲ့ခါကျတော့သူတို့ကဲဘုံညံ့နေနေလေးဝိပိဒဝါဒီကိုင်းဆိုတာပေါ့နော်အဲ့ဒီကဲဘုံညံ့နေနေလေးဆိုတာကသူတို့ကနေပြီးတရားထွင်ကြတော့တရားထွင်တာကနိဗ္ဗာန်ကိုတကယ်ကိုလွယ်ကူဆုံးရောက်တဲ့နည်းဆိုပြီးတော့သူကယုံနာနေနဲ့ထွင်ကြတော့တာဗျာအဲ့လိုထွင်တဲ့ခါကျတော့ဒီသာသနာနှစ်200ဘုရားမရှိတဲ့နောက်နှစ်ကလေး200ကြာတဲ့200ကျော်လောက်ကြာတဲ့ချိန်ကြတော့တန်ခါကွဲလိုက်တာအဲ့ဒီနှစ်ကန်းကနေဆိုဆက်ပြီးကွဲလိုက်တာ78ကန်းဖြစ်လာတယ်အဲ့ဒီ78ကန်းထဲမှာမှအဲ့ဒီအဘိဓမ္မာဆိုတာကိုလက်ခံတဲ့ကန်းကနှစ်ကန်းရှိတာတကိုင်းနဲ့တကိုင်းတော့ဘာအဘိဓမ္မာကြီးကသူကမဟုတ်တကိုင်းကတပ္ပတိဝါဒီကိုင်းတကိုင်းကဝိပိသဝါဒီကိုင်းဝိသဝါဒီကိုင်းကဘုန်းွယ်ဒီဘောကရှိတဲ့ကိုကြီးရဲ့ကိုင်းအဝိသဝါဒီကိုင်းအဲ့ဒါလေအဲ့ဒီဂိုင်းဒဂိုင်းနဲ့ပဲဒီဒီပြီးတော့ကိုလက်ခံတာဒဂိုင်းနဲ့ရှင်လို့ပြောရတော့အဲ့ဒီဒဂိုင်းနဲ့လက်ခံတဲ့အပြီးတော့ကိုရှင်မြင်ကနေပြီးတော့သူ့ဩဇာအာဏာနဲ့သူကနေပြီးတော့တသာတနာတော်လို့လက်ခံအောင်ဆိုတော့လှုပ်လိုက်တော့ဗျာအဲ့ဒီလိုလှုပ်လိုက်တဲ့အခါကျတော့အော်တသာတနာတော်လက်ခံရတယ်ဆိုတော့ဒီအဲ့ဒီလက်ခံတဲ့ဝါဒကိုမထေရကြီးတွေရဲ့ဝါဒဖြစ်တဲ့အတွက်သူ့ကိုထေရဝါဒလို့ပြောတာပေါ့နော်အော်ထေရဝါဒဒီသာသနာဖြစ်ပါတာရတော့ဟုတ်လို့တင်နိုင်တာတဲ့ထည့်တင်လိုက်တဲ့အခါကျောင်းဘုရားဟောတွေအဲ့ဒါနဲ့လုံမိုးသွားတယ်ကျောင်းဘုရားဟောရဲ့အ내တိဘောလို့မရတော့ဘူးအဲ့လိုဘောလို့မရတော့တဲ့အခါကျတော့ဘုရားရဲ့သူရဲ့ပြောဆိုချက်ဒီဟာဒါမင်းတို့ရဲ့ဘုရားပဲလို့ပြောထားတယ်ဆိုတော့ပြောဆိုချက်ဒီပြောက်ကုန်ဆိုတဲ့အခါကျတော့ဟောဘုရားမရှိတော့ဘူးလို့ပြောကြတယ်နော်အဲ့လိုဘုရားမရှိတော့ဘူးလို့ဆိုတဲ့အခါကျဘုရားကိုမသိဘုရားမသိတဲ့အခါကျဘာလို့ရလဲတည်တည်တည်ကြတာဘုရားအထိမ့်မှပေါ့နော်ရုပ်တုတွေထုကြတာအဲ့ဒီပိဋိတဘာတော့ကရယ်ကွယ်လွန်ပြီးနောက်ပိုင်းနှစ်200လောက်ကြာမှဘုရားရဲ့ရုပ်တုဆိုတာအစဆုံးစပေါ်တာလို့တောင်ပြရပါတယ်ဗျနှစ်400ကြာမှပေါ့နော်ဘုရားမရှိတဲ့နောက်နှစ်400ကြာမှစင်တုတော်ဆိုတာစပြီးပေါ်တာလို့ကြိုသိရပါတယ်ကဲဒီကအဲ့ဒီစင်တုတော်တွေကိုးကွယ်ခိုင်းတယ်ဒုဗမာတွေကစင်တုတော်တွေကိုးကွယ်ကြတယ်ကြေရော်တွေကိုးကွယ်ကြတယ်ဒါလည်းမှားပါတယ်လို့ပြောရမှာပေါ့နော်အဲ့စင်တူတော်စီတီတော်ဆိုတော့ဒီမမီကိုးွယ်တာဖြစ်တဲ့အတွက်တိတ်မမှားဘူးလို့ပြောရမှာဖြစ်ပေမဲ့ဟုတ်တရားကြတော့လည်းပဲဗိဓမာတွေကိုတခါတရားလုပ်ပြီလို့ဆိုတယ်ကြာဘုရားတရားပြောက်အဲ့ဘုရားတရားပြောက်တဲ့အခါကျတော့ဘုရားတရားဘာလို့ပြောက်တာလဲဆိုတော့ဗိဓမာလုံးမို့ချာဘုန်းတော်လည်းငယ်တော့ဗိဓမာကိုတော်ကြီးလည်းယုံကြည်တယ်အာငါကတော့ဗိဓမာတတ်ပြီဖြစ်တဲ့အတွက်ဘုရားရဲ့တရားဖတ်လိုက်လို့ရှိရဲ့အ내ပေါ်ပြီတဏ္ဍာတရဲ့ဘုရားစာကိုဖတ်တတ်ပြီအဘိဓမ္မာတက်ပြီဖြစ်တဲ့အတွက်ဘုရားစာရဲ့အဲ့ဒါကိုလည်းငါဖော်နိုင်ပြီအဲ့လိုမျိုးလို့အဲဘုရားစာဖတ်လည်းဖတ်တတ်ပြီဘုရားစာကိုအဲ့ဒီပဲလည်းဖော်နိုင်ပြီလို့ဆိုတဲ့အခါကျတော့ဘိုးကဘာမှတကြည်ကြည့်မဆိုင်တော့ဘူးတောထွက်လိုက်တော့ပြီပေါ့နော်တောထွက်လိုက်တဲ့အခါကျတော့လည်းပဲအဲ့လိုပဲဒါအဘိဓမ္မာအယုံနဲ့ပဲပေါ့နော်ရှင်းဝနောက်ဝတွေလည်းပဲလက်ခံရတော့တာပေါ့ဘာဖြစ်လို့လို့ဆိုရင်တော့အဘိဓမ္မာကိုလက်ခံရင်လူမှမရှိတာကြီးလူမရှိဘူးဆိုလူတွေကမြင်နေရတာပဲเนาะအဲလူတွေကမြင်နေရတော့ဒီလူတွေကဒါသမုဒိတွေအဲသမုဒိတွေဆိုတာဗိဓမ္မာပစ္စည်းတွေအကုန်လုံးပေါင်းစပ်ပြီးဖြစ်ထားတဲ့ပစ္စည်းတွေဆိုတော့လူဆိုရင်သမုဒိတွေလက်ခံတဲ့အခါကျတော့ဘုရားကံတွေဟောခဲ့တယ်ဆိုရင်တော့အကံတွေကဘယ်လိုတော့ဆိုတော့အဲကံလည်းမသိဘူးကံကိုလည်းအ내အတိတ်ပဲမပေါ်နိုင်ဘူးဘောဟောတိုင်းတဲ့အခါကျဘာလို့ဆိုတော့တိတုကံကိုသူကဆွဲယူပြီးတော့တိတုကနောက်ဘဝလောက်ခဲ့တဲ့ကံဒီဘဝရာဒီဘဝလုတဲ့ကံကနောက်ဘဝရဟိုအဲ့လိုမျိုးလို့ဆိုတဲ့ခါကျတော့ဒါရှိဘဝနောက်ဘဝတွေခုနဗုဒ္ဓဘာသာတွေဝင်လာတာပြောကြသူလားเนาะအဲ့တော့ဟိုးနှုတ်ရဲ့ဘုရားကရှိဘဝနောက်ဘဝကိုဖြစ်တယ်ဆိုတဲ့ဟာမျိုးလုံးဝငါမပြောဘူးမဖြစ်ဘူးဆိုတဲ့ဟာမျိုးလုံးဝငါမပြောဘူးလို့ပြောတာကိုဘုံကတွေ့တာဟိုသုံးသက်30နာနီးလာတဲ့အချိန်မှာမှတော်တယ်မှာပေါ့เนาะအဲ့ဒါတွေ့တဲ့အခါကျတော့ဟာဘုရားမယူဘူးတဲ့လားခြေဘွားတော့ပေါ့ဘုရားမယူရင်တော့ငါဆရာဥပ္ပစေယူတယ်ငါရဲ့ဓမ္မဆရာတွေလည်းယူတယ်အဲသူတို့ယူပေမဲ့လည်းငါတော့ယူလို့မကြိုက်ဘူးပေါ့ငါရဲ့အဖေမေဘိုးဘွားတွေလည်းယူတယ်ငါရဲ့ဒီလေးပါးတကာဖြစ်တဲ့တကာဓမ္မတွေလည်းယူတယ်သူတို့ယူတာနဲ့ပဲငါလည်းယူပါပါတကယ်ဆိုတော့သူတို့လည်းဘုရားရဲ့တပည့်ပဲငါဆရာဥပ္ပစေလည်းဘုရားရဲ့တပည့်ပဲငါရဲ့တည်သုံးပေါ်ဖြစ်တဲ့ပေါ်ဖြစ်တဲ့ဥပဒေနဲ့လည်းပဲ။ဒါနဲ့တကယ်ကြီးပဲ။သူတို့မယူပဲ
ငါယူရမှာလားပေါ့ဘုရားမင်းသူတို့ကနေပြီးတော့နောက်ဘဝရှင်းဘဝတွေကိုသူကယူနေကြတာဆိုတော့ငါတယောက်တည်းရှင်းဘဝနောက်ဘဝမယူတာဖြစ်နေမှာပေါ့ဖြစ်လည်းမတတ်နိုင်ဘူးဟာလို့သူတို့ရဲ့ဆရာလည်းဘုရားပဲလို့ငါဆရာလည်းဘုရားပဲလို့အဲ့လိုဆိုတော့ငါဘုရားဖြစ်တဲ့သူကတော့မယူဘူးဆိုရင်ငါတော့မယူတော့ဘူးလို့ဆိုရင်းကနေပြီးတော့ဘုရားတော်တည်သောဓမ္မကျူရောက်လာတာဗျာသီရဝါဒနေပြီးတော့အဲခုံထွက်လိုက်ရတာဖဲ့ထွက်လိုက်ရတာလို့ပြောကြလို့ပေါ့နော်အဲ့တော့အဲတမီးတို့လည်းပြောမှာနော်မယူကြနဲ့နော်မယူကြနဲ့ယူလို့ရှိရင်ကတော့ပြီးလို့အမားထဲမှာပဲညှောနေတာလို့ပြောမှာပေါ့နော်အမားထဲညှောနေတော့ဘာဖြစ်မှာတော့ဗျာအမားထဲညှောနေရင်တော့လည်းပဲတိုက်ဆရာခိုက်ဆရာတွေနဲ့တွေ့လိမ့်မယ်ဟုတ်နော်တိုက်ဆရာခိုက်ဆရာတွေဆိုတာအဲတမီးအတက်ကဒီတိုက်တဲ့ရက်နေမှာလားအခုအသက်ဘယ်လောက်ရှိပါတို့56နှစ်56နှစ်တွေပဲရက်နေမှာလားလို့ဆိုရတာကြတော့နောက်တစ်နှစ်ကျရင်48နှစ်ဖြစ်မှာတော့ဟုတ်တော့နောက်10နှစ်ကျရင်တော့58နှစ်56နှစ်ဖြစ်မှာတော့အဲနောက်အနည်းနဲ့10ကျရင်တော့66နှစ်ဖြစ်မှာတော့ဟုတ်တော့ကဲတယ်လို့ဆိုရင်အခုတိုင်းရက်တည်ကိုရပါတာတော့မရဘူးလို့ဆိုတဲ့အခါကျတော့ကဲတမီးရဲ့8000ယောက်ကြမောင်ဆိုတော့တည်ရင်လည်းတည်ပါရနော်တမီးရဲ့ကလေးတွေဆိုတာလည်းတည်ရင်လည်းတည်ပါပဲတမီးရဲ့မိဘတွေကုသေးကုန်ကြတယ်မဟုတ်လားတမီးကိုယ်တိုင်လည်းတည်ရင်လည်းတည်ပါပေါ့နော်အဲ့တော့တမီးနဲ့ဆက်ဆက်နေတယ်လို့ဆိုတဲ့သူတွေလည်းပဲပြောပြစေတော့တည်ကြပြောက်ကြတာလည်းရှိမှာဗျကိုယ်လည်းတည်တာပြောက်တာလည်းတော့ဘာကြီးပါတော့မှာပေါ့နော်အဲ့တော့ဒီလိုမျိုးလို့ဒါရက်တည်နေတာမဟုတ်ပဲနဲ့ခုတိုင်လေးတိုင်ပဲကျေရတည်သွားလိမ့်မယ်ပြီးတော့မဟုတ်တာဆိုတဲ့အခါကျတော့ပုံမှန်လမ်းပေါ်မှာမှန်းလျောက်လျှောက်လိမ့်မယ်ဗျာနော်အဲ့လိုလျှောက်ဖို့အတွက်ခေရဝါဒကလည်းလမ်းကိုမပြတတ်ဘူးဗျာလမ်းကိုမပြတတ်တော့အဲ့လိုဘုရားဝါဒတွေကဘယ်လိုဖြစ်နေဆိုလမ်းကိုမြင်တာအမြင်မှားနေအမြင်မှားနေတယ်ဆိုတာနောက်ဘဝတို့လာခဲ့တာတို့နောက်ဘဝကိုသွားမှာဟောမြင်နေတာမဟုတ်လားအဲ့ဒါကမှားနေတာအဲ့တော့နောက်ဘဝသွားလို့ရှိရင်ဒီကနေပဲဆန်နေရှိလေယူသွားလို့မရဘူးချွေတွေရှိလေယူသွားလို့မရဘူးမြေကြီးတွေရှိလေယူသွားလို့မရဘူးအဲ့လိုဆိုတော့တို့ကကုသိုလ်ပဲယူသွားတာပါအဲ့လိုဆိုတော့ကုသိုလ်လောက်မှာပေါ့တဲ့ဟောလောက်တာညာတော့ကုသိုလ်လောက်ကုသိုလ်ပဲယူသွားလို့ရတာဖြစ်တယ်ကုသိုလ်လောက်တယ်ဆိုတာဒါနောက်ဘဝအတွက်လောက်တာဟာနောက်ဘဝအတွက်လောက်တယ်ဆိုရင်ကသူတို့ဖြင့်ဘုရားနဲ့တော့လွဲနေပြီပေါ့အဘုရားနဲ့လွဲနေတယ်ဆိုတာလဲလွဲမှမတည်ဘူးညာခေါင်းကြီးတွေကကိုကလွယ်မှန်းမသိတာဆိုတော့မသိဘူးပေါ့နော်မသိတဲ့အခါကျတော့အဲ့ဒါကြီးကိုပဲအားပေးပြီးတော့တခါတည်းသွန်သင်နေတာပေါ့နော်ဟိုကအဲ့ဒါပြောတာပေါ့ခေတော်ကတော့ခေါင်းကြီးတွေတရားဟောလို့ရှိရင်ဖြေးဘဝနောက်ဘဝမပါပဲမဟုတ်နိုင်ကြဘူးဖြေးဘဝနောက်ဘဝကိုပြနေတာဟာတော့ဖြင့်ဘုရားဘာသာတွေကိုမြတ်ကန်းနေဖြစ်နေအောင်ပြနေတာဖြစ်ပါတယ်အဲ့ဒါကြောင့်မို့လို့ခေတော်ကတော့ဘုရားဘာသာဟာဒီဖြေးဘဝနောက်ဘဝတွေမဟုတ်ဘူးရတဲ့အရှင်မရတို့ကဘာအေးရနေပြီးတော့ဒါအတိမတ်ပြုဟောတယ်အတိပေးပေးပါလို့ဘုရားတောင်းဆိုခါလျာတောင်းဆိုတာနှစ်ခါသုံးခါတောင်းဆိုရတာမရတော့တရားဆွဲတာဘုရားတရားဆွဲတော့လည်းတို့ကမပြင်းနိုင်ဘူးကွာတို့ကမပြင်းနိုင်တဲ့အခါကျတော့ကဲတရားဆွဲတဲ့တရားလိုပဲဖြောက်ပြီးကြပြီဘာဆိုပြီးတော့ဘုန်းတော်ကသာသနာတော်ထဲကနေဖြောက်ပြီးပြီးတော့ပါရတိကကြားတယ်ဆိုတော့လုံးလိုက်ကြတာကွာအေးပါရတိကကြားတယ်ဆိုရင်လည်းပြီးတော့ဘာလို့ဘင်းတို့နဲ့အတူနေတော့လို့တို့ကတော့ပိစုပန်ကာမဝါဒဘုဒ္ဓဘာသာဆိုပြီးတော့ယတိတော့ပဲသီရဝါဒဘုဒ္ဓဘာသာနှုတ်ထွက်လိုက်ပြီလို့ဟိုးတော့အဲ့လိုပြောပြီးတော့ကိုနှုတ်ထွက်လိုက်တာဗျာနှုတ်ထွက်တော့ဟိုးတော့ဘယ်လိုပဲလုံးလို့မရအောင်ဖြစ်လုံးလို့မရဘူးဖြစ်နေတော့မဖြစ်ပြအောင်လုပ်တဲ့အခါကျတော့အလေဟိုးတော့ဘယ်တော့တည်းထောက်ချအဲတရားမှာတော့ဟိုးတော့နိုင်နေတာနော်ဒုတိယတစ်ချိန်ကျတော့လည်းပဲဟောစီအစိုးရဖြစ်လာပြီဒီတော့တော့ဒါသူတို့ရဲ့မဆလာပါဠိမှာသူရဟိုဥပဒေရှိတယ်အဲ့တော့ဘုန်းတော်လုံတော့ဥပဒေရှိတော့ဘုန်းတော်သူချက်လို့မရဘူးအဲစီစိုးကတက်လာသူတော့မအောင်တော့ကိုဟိုလေအဲဟိုလေဟိုတန်းချွေတော့ပေါ့နော်အဲစီစိုးကတက်လာတဲ့ခါကျဘိုးဟိစေတော်နဲ့ချက်တော့ဟိစေတော်နဲ့ချက်တဲ့ခါကျတော့ခြေကဥပဒေမှမရှိတာဆိုတော့သူချက်ရတာချက်လို့ရတယ်လေဥပမာ9နဲ့ကိုပဲတခါလေဟောကုန်းနဲ့1000နှစ်ချက်တာဗျဟိုဒါချာလို့တားလဲအဲ့လိုကြာတာပေါ့နော်အဲ့တော့ဆိုလိုတာကတော့သူတို့ကဒါဥတွေမရှိလို့လုပ်ထိုင်တာဥတွေရှိရင်မလုပ်နိုင်ဘူးအဲ့နောက်တစ်ခါသူတို့ခြေစိုးကသုံးကံဒီလေးရောက်တော့ဘာလဲပါတယ်အထောက်ချပြန်ဟောလေမြေကြီးနားထောင်ပို့ပါတော့အဲ့ဒါလည်းပဲခြေကဥတွေမရှိလို့ချနိုင်တာခြေကဥတွေရှိရင်ဘုန်းတော်ထောင်ချနိုင်တယ်
ပေါ့လို့လို့ဆိုတော့ဖုန်းတော့ကတိရဝါဒနဲ့မှမဆိုင်တော့တာဆိုတော့တိရဝါဒဥပဒေနဲ့ဖုန်းတော့ဘယ်လိုမှအပြည့်ပေးလို့မရဘူးလေအဲ့လိုမျိုးလို့ဖြစ်နေအောင်ဖုန်းတော့ကတိရဝါဒထွက်ထားလိုက်ပြန်နေကြတော့အဲ့ဗျာဒါလည်းပဲသူတို့ကတော့ပဲဖြစ်ဖြစ်အောင်ဖုန်းတော့နှိပ်ကွတာပေါ့နော်ဒါအပြည့်အပြတ်နှိပ်ကွတယ်ဆိုပြီးတာလားအစောပိုင်းတော့ကိုရိုးမြင့်တို့ပြောသလိုပဲသူတို့အိမ်ကြီးဘာတွေတော့လာမေးဘုံတော်တို့လည်းပဲဟုတ်လားတခါနေပိုင်းတော့ခေါ်ဟုတ်မလားဟောအဲ့လိုမျိုးလို့ဖြစ်တော့တာဒါအပြတ်နှိမ့်တာလုံးဝတခါလေရစီလဲတဲ့လူကိုပြောင်းရှင်းတော့အောင်ကိုဘုန်းတော်ယူသားတွေမရှိတော့အောင်ဒီလိုလုပ်မယ်လို့သိကူးနဲ့လုပ်တာသူတို့လုံးလို့မရလို့တာဟိုးတယောက်ထဲထောက်ချလိုက်တာဖြစ်သွားတယ်လို့သူတို့ပြောကြလို့နော်အဲ့တော့ဒါပါလဲလို့မေးလို့ရှိရင်သူတို့ကတကယ်ကိုဒါဘုန်းကြီးတွေကိုလုံးဝရှင်းဝနောက်ဝမပြောဖို့ကိုသူတို့မတားနိုင်ခဲ့အဲအဲ့တော့တားတော့တားလိုက်သေးတယ်လို့ပြောတယ်ဘုန်းတော်တရားစွဲနေတာဘယ်လိုမှပြတ်တာဖြစ်ရှင်းလို့မရခင်ကတော့ကတော်တို့ခြေဝါနောက်ဝါတွေတိတ်မပြောကြနဲ့ဗျကတော်တို့သောနာနဲ့လူရှိနေပြီကတော်တို့ငါမရှိဘူးဒီလူမရှိဘူးနဲ့မပြောကြနဲ့ဗျခုကတော်တို့တရားစွဲတဲ့လူရှိနေပြီနဲ့ပြောတဲ့အတွက်ခုဥညာနေတရာတို့မင်းကတီဗီတကတရာတို့အဲ့တော့ငါးပါးတီလာတွေခေါ်ကြတာဗျအာဘုန်းကြီးရေးတဲ့ဘုန်းကြီးပြောတဲ့အတိုင်းငါးပါးတီလာတွေတော့သူတို့ဟောကုန်ပြီဗျာတဲ့သူတို့ခြေဝါနောက်ဝါတွေမပါတော့ဘူးမလီဟောပါသေးဗျာသူတို့ဘလောက်များများများဟောနိုင်မလဲပေါ့အဲနောက်ကြကြတော့လေမဟုတ်တတ်တဲ့ခါကြတော့ရှိဝနောက်ဝပဲဒီပြန်ရောက်ပြီးဟောကြတာပါပဲဗျာသူတို့လေးတာအဲ့လိုဖြစ်တယ်အဲ့တော့ဆိုလိုတာကတော့ရေဒါတကယ်ကိုရတာမှားကြီးလို့ပြောကြတယ်နော်အဲ့တော့တမီးအဓိကတမီးပြောချင်တာကတော့ဗျအဲ့ဒီဖျားဆိုတဲ့ဟာကိုမတိမမတိတာကြီးပေါ့လားတမီးဖျားတိချင်တယ်ဆိုရင်တရားတိရပါတယ်ဟုတ်ကဲ့နော်တရားမတိရင်တော့ဖျားတိကိုမတိဘူးဖျားလက်ထဲတော့ဖျားနေပြီးတော့မွေးစားထားတဲ့ဘုန်းကြီးလေးတစ်ပါးရှိကလေးတွေမွေးစားထားတဲ့ဝက်ကလေးဟုတ်နော်အဲ့ဒီဘုန်းကြီးလေးဆိုရင်ဖျားကိုတိတ်ချင်တယ်ဖျားသားမှာတကြည်ကြည်နဲ့နေနေတာပေါ့နော်ဒီနေ့တော့ဖျားကနေပြီးတော့ပြောလိုက်တာဝက်ကလေးတဲ့မင်းငါ့ကိုမြင်နေပြီပဲတရားမမြင်ရင်ငါ့မမြင်ဘူးဗျလို့ပြောလိုက်တာကတော့အဲ့လိုပြောလိုက်တဲ့အခါကျတော့ဦးလေးသူ့လောက်ဖျားကိုတမျက်တနှိုးနဲ့နေတဲ့သူကတော့မှသူမမြင်ဘူးလို့ပြောရခေါင်းလားဆိုတော့စိတ်ညစ်သွားပြီတကယ်လားကိစ္စကုတ်တက်ပြီကကျူးသက်ချတည်သွားတာကြာအဲ့ဒီကိုဟုတ်နော်သူတရားမသိဘူးဘုရားမသိဘူးလို့ပြောလိုက်လို့နော်တရားမသိရဘုရားမသိဘူးလို့ဘုရားအဲ့ဒီစကားနဲ့ကိုပြောလိုက်တာငါ့ကိုဘယ်တော့မှမတွေ့ဘူးကျင်နေတဲ့တရားသိလို့ရှိရင်ငါ့ကိုသိတယ်ဘုရားသူ့သိတယ်အဲ့အဲ့လိုကိုဘုရားကနေပြီးတော့အဲ့ဒီသုတ်တာပါသေးချပြောလိုက်တာဗျာအဲ့တော့တကယ်ပဲကိုကိုတရားသိတယ်လို့ထင်နေပြီတရားမသိဘူးလို့ပြောလို့ရှိရင်တော့သိညစ်သွားမှာပေါ့လို့ဒီလိုပြောရမှာပေါ့နော်ခုလည်းပဲထီတော်တာဘုန်းကြီးတွေအဲ့လိုသိညစ်နေကြတယ်ဘုန်းကြီးတွေညာတော့သူတို့တရားသိကုန်မသိဘူးညာတော့အဲတရားမသိတာမှာဘယ်လောက်ထိမသိတယ်တော့တင်တော့မင်္ဂလာသုတ်တာမှာသူမိုက်ကိုမမိဝဲရဲ့မင်္ဂလာဖြစ်တယ်လို့ညာပြောတယ်သူမိုက်ဆိုတာတော့မလုံးဝသိမမိဝဲဝဲနေတယ်ဆိုတာဘယ်လိုနေရမှာလို့လဲသိမသိဘယ်မင်္ဂလာဖြစ်တယ်ဆိုတာကဘယ်လိုမင်္ဂလာဖြစ်တယ်လို့မသိဘူးဗျာအနေမထင်ဘူးလို့သူတို့ပြောတာပေါ့တခါမေတ္တာတုတ်ဆိုရင်ဘုန်းကြီးတွေနေတယ်လို့လို့ညွတ်နေကြတာပဲအဲမေတ္တာကိုမပို့တာဘူးဘေကူကတီဗီတက်ကတရာဘုန်းကြီးမေတ္တာပို့ခိုင်းတယ်ဦးဆုံးမောင်ကနေပြီးတော့ဒီရှင်လေးလောက်ကာလပြီးတဲ့အခါကျတော့သူတို့ကလူတွေသားရတဲ့အခါကျလူတွေကသူတို့ကိုမကြည့်အောင်မှာနေပြီးကြလားသူတို့ကိုလူတွေကနေပြန်ကြည့်လာဖို့အတွက်မေတ္တာထားဖို့ရတာပို့ပေးပါလို့ပြောတဲ့အခါကျတော့ဘုလေဒီရခတဲ့ရေးကြပါသေးကြောက်ကြခတဲ့ရေးကြပါသေးနဲ့ဘယ်လိုမပြောတတ်ကြပြမသိဘူးသူလည်းတကယ်ကတော့သူသာသိလို့ရှိရဲ့တကောဥစုသာသူဥစုသာသူသောသတ္တနဲ့ယွယွနေတာပဲတက်ကမင်းတို့จิตသားတွေကြီးရူးကိုတက်ကလို့ဆိုရဲကူညီတာပြောလို့သွားဆောင်နေသူတို့ဘသွားဆောင်နေတာကိုမင်းတို့သွားဆောင်ပေးတာဥစုမင်းတို့ကပြောဆိုကြရရှိရှင်ဘာလို့များများပြောဆိုကြตุซุมินโดะเซยอกูยอเวท่อมามาเนเวตะสัญญาตุอะสะตรัวณีပြီးတော့ပြောတယ်ဆိုရင်တော့အလေးထားပြီးတော့ပြုပြီညာအစရှိပြီဒါတွေကမေတ္တာနေတကယ်သာကိုယ့်အလိုအဲ့လိုလိုက်ပြီးခါလာမေတ္တာရှိရှိနေပြောနေတယ်ဆိုရင်ဘယ်လူတွေချစ်ခင်သွားမှာပေါ့ဟုတ်ဘူးเนาะအဲ့လိုမျိုးလို့ဖြစ်တဲ့အတွက်အဲ့ဒါကိုမပြောတတ်တော့ဘေးရခတ်တဲ့ငြိမ့်ကြပါစေနဲ့ဒီလောက်ပြောတော့တချင်းမှဖြစ်တယ်သူဟာသူတော်ရဲ့ဘာပဲတိုက်ပြည့်အတွက်ဖြစ်ဘူးရနော်အဲ့တော့ဘာဖြစ်တယ်လဲလို့ဆိုတော့
မေတ္တာကိုသူတို့မသိဘူးအဲမေတ္တာမသိတဲ့အတွက်သူမေတ္တာလည်းမပို့တာဘူးမပို့တတ်တဲ့အတွက်ဘလို့ပဲကြီးချောင်းအောင်လဲသူတို့မလုပ်နိုင်ဘူးလို့သူပြောရမယ်အဲအကြောင်းမို့လို့ဒုတန်းပြည်ကြီးဒီကနေ့အနေထားမျိုးဖြစ်တာဟာဝိပုန်တိပိဋကကြောင့်လို့တောင်ပြောရတာပေါ့နော်ဘာလို့ဆိုသူသာမှန်ကန်တဲ့မေတ္တာတရားကိုဟောနိုင်ခဲ့ရဲ့ဘုရားဘုရားကြီးသောမောင်ဆိုတာကအဲ့ဒီတော့သူရှင်းပြရမယ်ဗျာနော်သူတဲ့ကြီးရဲ့လူရှိဘူးအဲလို့ဆိုတဲ့အခါကျသူကနေပြီးတောက်ကဘူဘူကြောင့်ကြီးတွေကိုတတ်စီခိုင်းပြီးတခါလားကဲမင်းတို့ခြေသားတွေထိုက်တိုင်းပြည်ကိုဆက်ဆံမယ်နော်လို့မေတ္တာချက်15ချက်ကိုခါဖွင့်ပြလိုက်လို့ရှိရဲ့ဟုတ်ဆိုပြီးဟိုကလိုက်နာအောင်ဒါဒီဘူကြောင့်ကြီးတွေကနေပြီးတော့တခါသူတို့ဟောက်ကဘူမှုချုပ်တွေလို့ဟုတ်တော့ဘူမှုကြီးတွေလို့ဆိုတာတွေကိုလည်းပဲတတ်စီခိုင်းပြီးတော့သူတို့ကပြောလိုက်ရလဲအထက်ကပြောတာဆိုခြေသားဆိုတာအောက်ကလူကဟုတ်ဆိုပြီးတော့လိုက်တာအဲ့ဒီသူတွေလည်းပဲစစ်သားတွေကိုလည်းအကုန်တက်စီခိုက်ပြီးတကလားသူတို့ရဲ့ပူကြီးတွေတို့ဘိုးတွေတို့ဆွဲတွေရနေပြီးတော့ဒီအချက်15ချက်ကိုတခါပြောပြလိုက်ရဲ့ဒီစစ်သားတွေကဟုတ်သူတွေလိုက်တာလူတွေစစ်သား9သိန်းလောက်ရှိတယ်သူ9သိန်းလောက်ကလောဘတက်ကတွေဥစုတွေသူ့ဥစုတွေဖြစ်တဲ့မေတ္တာတွေနဲ့နေသွားပြီးသူရဲ့ဒီစစ်သားတွေလောက်တိုက်ပြချစ်တာရှိဦးဖြစ်မှာပေါ့ခုတော့ဗျာစစ်သားဆိုတဲ့သူကိုပြည်သူတွေကအဲ့ရှင်လေးလုံးကလေးကမဟုတ်နေကြတာနော်ဒါပဲလို့ရှင်လေးလုံးကလာကြီးကလည်းပဲလောက်လောက်ကြာတော့ဒီ30လောက်ကြာသွားပြီနော်မှန်ပါဗျာကဲနေ30လောက်ကြာတော့မိမိရောရောနဲ့ပေါ့နော်ဒါကလည်းလောက်ကြာရင်ကဲကြာရင်နဲ့အဲပြန်ပြီးတော့ဒါဒီမိုကရေစီရလာပြီနည်းနည်းဖြည်းဖြည်းပြည်ပြည်လေးဖြစ်ကြတာပေါ့အခုလိုမျိုးလို့တို့ကလှုပ်ပြပြီတကယ်ကြာဟောအဲ့ဒါပြန်ပေါ်လာပြီပြန်ပေါ်လာပြီးတော့ခါတဲ့တပြေလုံးကလက်နဲ့ကင်နေကြပြီကြာခုကြာတော့နော်အဲ့ဒါဘာလို့တာလဲလို့မေးလို့ရှိရဲ့ဒီပိတာပို့တဲ့ဟာလေးလွဲတာဖြစ်တာပေါ့လားအဲ့တော့သလိုလားတော့မင်္ဂလာတုတ်တို့မေတ္တာတုတ်တို့ကအဲဘာခိုင်ကြားဘူးနေတာပဲနော်အဲ့တော့ပြောစင်တော့ဘသူမှမသိဘယ်ခုံကြီးမှမသိဒါလေးလည်းမသိတာလားမင်းဘာမှမသိဘူးအဲ့နောက်ဆုံးပြည့်ကြတော့ပထမဆုံးဘုရားတရားဟောခဲ့တယ်ဓမ္မစကြာအဲ့ဓမ္မစကြာထဲမှာအချက်တွေအစုံနှစ်ပါးဆိုတာအချက်နှစ်ချက်ပါတယ်ဝိဇ္ဇာပတိဝဒါဆိုတာချက်၃ချက်ပါတယ်။တမာဒိဋ္ဌိတို့တမာသင်္ကပ္ပတို့ဆိုတဲ့အချက်ရှိချက်နဲ့ဆိုလို့ရှိရင်ဟောချက်တရား30ကျော်သွားပြီ။တစ္ဆာ၄ပါးဆိုတာနောက်ချက်ပြရတယ်။အဲဆက်ပြီးတော့တမျက်နာလောက်အတွင်းထဲမှာအချက်ပေါင်း30နဲ့30ပေါ်ပို့ပေါ့နော်။၄၅ချက်လောက်ခုမှသူမသိဘူး။အရိယတစ္ဆာ၄ချက်လည်းပဲတစ်ချက်မှသူတို့မသိဘူး။အဲတမာဒိဋ္ဌိတို့တမာသင်္ကပ္ပတို့ဆိုတဲ့မဂ္ဂင်ရှိချက်ခုမှတို့အနဲ့မပေါ်နိုင်ဟုတ်နော်မိသမပတိဝဒါဆိုလည်းသူမှနဲ့မပေါ်နိုင်ဘူးအစိုးနှစ်ပါးဆိုလည်းသူမှကိုယ်နဲ့မပေါ်နိုင်ဘူးဒါနော်အဲ့လို့ဆိုတော့ဘသူမှဒီအစိုးလည်းပဲမလျှောက်နိုင်ဘူးအစိုးဆိုတာကဘာတိမှမတိတာဆိုတော့ဒီတော့မလျှောက်နိုင်ဘူးပေါ့နော်အဲ့ဒါသမီးလည်းပဲသူကပြောချင်တယ်ဒီအစိုးကိုတိရမယ်ဟာလို့နော်ဒီအစိုးဆိုတာကိုတကယ်ကျတော့ဒီအစိုးကလည်းပဲခက်နေတာခက်တယ်ဆိုတာကတော့ပြို့ရတဲ့နားမရှိတော့ခက်တာပေါ့နော်ဘာလို့လို့ဆိုရင်တော့တို့ခံစားချက်တွေကိုခံစားချက်ကြတော့လေဥပမာငြိုတိစားလိုက်ရင်တော့လေငြိုတိစက်တဲ့ခံစားချက်တော့ထွက်ပါမယ်တညက်ခဲစားလိုက်လေတညက်ခဲစားလိုက်တဲ့ချိုတဲ့ခံစားချက်ကတော့ထွက်မှာပဲပေါ့နော်ချိုတဲ့တညက်ကိုမချိုဘူးလို့ဖြစ်အောင်မလုပ်နဲ့အဲ့လိုပဲစက်တဲ့ငြိုတိကိုလည်းမစက်ဘူးလို့ဆိုတာဖြစ်အောင်မလုပ်နဲ့ဟုတ်ပါနော်ခံစားပါအဲစတ္တာလေးကိုစားခဲ့ရတာကမေးပြီးကနောက်စတ္တာစားကျင်နေတယ်ဆိုမျိုးမလုပ်နဲ့လို့သူတို့တာပေါ့နော်အဲနောက်တစ်ခါချိုတဲ့တညက်ခဲလေးစားလို့ဦးလီအဲ့လူတညက်ခဲမျိုးလေးလွန်လိုက်တာအဲ့တညက်ခဲမျိုးလေးမှစားကျင်တာနဲ့ဆိုတာလေးကခံစားချက်ကိုတန်းတာတာမဟုတ်လားဟုတ်တယ်လားနော်အဲ့လိုမျိုးလို့ကိုခံစားခဲ့ဘူးတဲ့ဟာကိုပြီးပြီးတကလားအဲ့ဒါကိုလိုက်ရှာနေတာမျိုးမလုပ်နဲ့လို့သူတို့တာပေါ့နော်ဒါအဲ့လိုမျိုးလုပ်မယ်ဆိုရင်အစုံတစ်ချက်ပဲလို့ပြောရမှာပေါ့နော်အဲ့လိုမျိုးဝင်တယ်ကဲဒီလိုမျိုးလို့ခံစားမှုတဲ့ဟာကိုမတားပဲရတော့နေနိုင်ဘူးခံစားမှုတာကိုခံစားမှုရင်တော့လေတမိမှာပဲပေါ့ဟောဒီဘကိုရဲ့မြောင်သားပြည်မုံကြီးချက်ပဲမရောက်ဦးရင်းနေပါလေခင်လမ်းသွားတဲ့လူတွေကိုခထွေးတိုင်းနေအချက်ချက်တွေ့ရပေါ့နော်မလီရန်ကုန်ကလူတွေမရောက်ဦးရင်းကောင်းလို့ဆိုတော့ရန်ကုန်ကနေတော့ကပြည်မုံကြီးသွားတာပြီးတော့မရောက်ဦးရင်းနေသူမင်းစားကြတာလုံးကြတယ်ဗျာနော်ဆိုးလုံးလားနော်ကဲပြည်ပေါ်ကြီးကြောင်ဆိုလို့ရှိရင်ဓာတ်စီကိုမနေကုန်ပါဗျာနော်အ
ဲ့တော့သူတို့ကတော့ပြေအဲ့လိုမျိုးလို့လုပ်ဖို့မဟုတ်ဘူးလို့သူတို့ဆိုတာပေါ့ဒါပေါ်လေအောင်ပြောလိုက်တာပါတချို့မိမလိုက်တဲ့သူတွေကတချို့ယောက်ျားလိုက်တဲ့မိမတွေလည်းရှိတာပဲနော်သူတို့တွေဘာလုပ်တာလဲသူတို့ခံစားဘူးတာမျိုးခံစားခြင်းလို့လုပ်တာမဟုတ်လားဒီယောက်ျားနဲ့လည်းသူမခံစားဘူးပါဘူးဒီမိမနဲ့လည်းမခံစားဘူးပါဘူးအဲ့ခံစားလိုက်ရင်ငါအရင်တော့ခံစားတယ်လို့ငါကောင်းမှာဟောအဲ့လိုချင်တာကအစွန်းတစ်ခုပဲကနော်တကယ်တော့ယောက်ျားနဲ့လည်းဒီမိမခံစားခြင်းခံစားပါခံစားတော့ခံစားရတာပေါ့နော်မိမလည်းပဲဒီယောက်ျားနဲ့ခံစားရတာခံစားရတာကောင်းပါလားလာအဲ့ဒီဟာလည်းမဖြောက်နဲ့တော့ဘယ်တော့ဖြောက်မပြည့်နဲ့အဲ့ဒါကိုအာဒီခံစားချက်ကိုမလွန်းအောင်ဆိုရင်တော့ခံစားတာဆိုတာကိုဖြောက်ပြီးမှကိုဖြစ်မှာဆိုပြီးတော့ဟောခံစားတာဖြောက်ကြပါဗျခံစားတာဖြောက်တော့ဘာလို့ရုံနံနဲ့ဖြောက်တာလဲဟိုလေဒါတည်းကဖြစ်ပြက်ဒီဖြစ်ပြက်နေတဲ့ဟာလေဒီခံစားချက်ကဘာမှဟုတ်တာမဟုတ်ဘူးနဲ့လောက်လိုက်လို့ရှိရင်မခံစားချင်တော့ဟုတ်နော်အဲ့တော့ဆိုလိုတာကတော့မခံစားကြင်အောင်ဆိုလို့ရှိရင်တော့ခံစားချက်ကိုဖြောက်ပါမယ်။သူတို့ဒီလိုမှတ်တာခံစားချက်ဖြောက်တာကအစိုးရညွန်တုံးညွန်အဲခံစားချက်ကိုအဲမဖြောက်ဘဲနဲ့ထားလိုက်တဲ့ခါကျနောက်ခံစားချက်နောက်ကိုလိုက်တာပေါ့နော်။အဲ့ဒါအစိုးရညွန်ဟောဒီအစိုးရညွန်ကိုဒါဖျားနေလို့ရှောင်ရှားမယ်လို့ပြောတာနော်။ဒီအစိုးရညွန်ကိုကိုမပြောတာဘူး။ဒီအစိုးရညွန်ကိုကိုမသိဘူးပြနော်။အဲ့လိုမသိတဲ့ခါကျတော့ဘယ်သူမှဒီနယ်ပယ်ကြီးကလုံမြောက်အောင်ဖះနောက်ကိုမလိုက်တာဘူးဖះကဒီအစွန်းနှစွန်းကိုသူရှောင်းတာတဲ့ဒီအစွန်းနှစွန်းကိုသူရှောင်းတဲ့အတွက်သူ့မှာမေးစိမပฏิပဒါဖះကြီးကသူ့ဒီမှာပေါက်လာတာတဲ့အလေလန်းညပေါ်လာတာသူ့ဘောက်လို့အလေလန်းပေါ်လာတယ်ဒီအစွန်းနှစွန်းမရှိလို့ပေါ်လာဒီအစွန်းနှစွန်းရှိရင်ဒီအလေလန်းကဘောကုန်ပေါ့ဓမ္မတိတိတို့ဓမ္မသင်္ကပ္ပတို့ဖះကြီးအ내ကဖောကုန်ပေါ်နိုင်အဲ့တော့ဒီအစွန်းနှစွန်းကိုရှောင်းရင်ဒီသမာဓိတိတွေသမာသင်္ကပ္ပတွေဆိုရယ်သစ္စာ၄ချက်တည်းဖြစ်တဲ့ဟာကိုယ်ပေါ်မှာပေါ့နော်အဲ့တော့ဒီအစွန်းနှစ်စွန်းကိုမတိကြဘူးအဲဒီအစွန်းနှစ်စွန်းကိုမတိတဲ့အတွက်ဘယ်ဘုံကြီးမှမတိဘူးဘယ်ဘုံကြီးမှမတိတဲ့အတွက်ဘယ်ဘုံကြီးမှလည်းအလေလမရောက်ဘူးဟုတ်နော်မိစ္ဆာပတိဝဒါမိညာပတိဝဒါနဲ့ဟိုရိတ်တာတွေရိတ်တာတွေဆိုအော်ဟစ်ပြီးတော့ပြောဆိုပြီးတော့ပြသကြည့်ကြတာပဲပေါ့နော်တစ်စက်မှသူတို့မရောက်ဘူးအဲဆိုလို့ဒါဘာဖြစ်လို့လဲဆိုရင်တော့ဒီအစွန်းနှစ်စွန်းနဲ့ကတစွန်းကတော့လူကတ်နေကြတာပဲဒီဒီခံစားမှုတွေနောက်ကိုလိုက်တဲ့သူကလည်းလိုက်နေတယ်ခံစားမှုကိုဖြောက်တဲ့သူကလည်းဖြောက်နေတယ်ခံစားမှုမလိုက်ချင်အောင်ဆိုရင်ခံစားမှုဖြောက်မှခံစားမှုကမလိုက်ချင်ပါအဲ့လိုဆိုတော့ခံစားမှုဖြစ်တယ်ဆိုရင်တော့ဖြောက်မှ깟ပါဆိုတော့မြုပ်တိစားလို့ရှိရင်လည်းမစားဘူးလို့ဆိုတာမျိုးလို့ဖြောက်လို့ရပါမလားတော့အဲတင်ရခဲ့စားရလဲမချိုးဘူးလို့ဆိုရဲခါစားချက်ကရပါမလားနော်ဟုတ်တော့ငယ်တော့အဲ့ဒီပရမတ်တပါးတွေဆိုလို့ရှိရင်အမလီတာမယာတိစားလိုက်တယ်ရှင်လုံးဝမချင်ဘူးလေတင်ရခဲ့ပဇာတဲ့ထဲလုံးဝမချိုးဘူးလေကဲရုပ်တိပဇာတဲ့ထဲလုံးဝမချိုးဘူးလေသူကအဲ့လိုပြောတာနော်အဲ့တော့ဩပရမတ်တပါးတွေတော်တော်ကိုလဲသူတို့လည်းပဲအသွင်ထက်ကြတာဟုတ်ပေါ့နော်တကယ်တော့အဲ့လိုမျိုးလို့ဖြောက်ပြည့်ရဲ့အသွင်တော်ခါစားချက်ကိုဖြောက်ပြည့်ရဲ့အသွင်တော်ခံစားချက်ကိုမဖြောက်အောင်မကပဲနဲ့အာသူ့နောက်ကိုလိုက်ပြီးတကလားနောက်ထပ်ခံစားချက်မပေါ်ပေါ်အောင်ကိုလှုပ်လို့ရှင်လဲအတော်တော်ဟုတ်နော်အဲခံစားချက်ကိုအာဒီလိုမျိုးလို့ပေါ်အောင်ကိုပဲလိုက်ရှင်နေတာကြီးမဖြစ်အောင်ခင်တော့ဖြစ်ခံစားနေရတုန်းကကခံစားချက်ကိုဖြောက်ပြရပါဟဲ့ဆိုပြီးတကလားဟောဖြောက်ကြတာလीပရမတ်နဲ့ဖြောက်ကြတာအဲ့လိုဖြောက်တာအစွန်းစွန်းနော်အဲ့လိုမဟုတ်ပဲねဖြောက်ပြတာအစွန်းစွန်းဖြစ်တယ်လို့အဲ့ဒီခံစားချက်ခံစားမှုတဲ့ဟာမျိုးအမလီအဲ့ဒါလေးတော့ပြင်သာခံစားကျင်လိုက်တာအဲ့ဒါမျိုးလေးငါခံစားရတယ်တော့ဘလို့ပြောကြကောင်းမလဲတဲ့ဟောလူတွေအဲ့လိုတကြတာမဟုတ်လားအဲ့ဒီနောက်ပဲလိုက်ကြတာနော်တချို့ဘယ်ငယ်တွေအဲလိုက်ကြတာဒီလေငယ်တွေယူကြတာဒီဒါပဲနော်တကယ်တော့လောကကြီးမှာဒါရီယရှုပ်ထွေးနေတာပဲမဟုတ်လားဘာဖြစ်လို့လဲဆိုမယ်သူတို့ခံစားမှုတဲ့ဟာမျိုးသူတို့ကနေပြီးတော့နောက်ထပ်ခံစားရင်နောက်ထပ်ခံစားရင်အစ်စ်အစ်စ်မှခံစားရင်ဆိုပြီးတော့ပေါ့နော်အော်အဲ့လိုမျိုးလို့ဆိုတော့သူတို့ဒုက္ခရောက်တာပေါ့နော်အဲ့တော့အဲ့ဒီအစိုးကိုမပယ်နိုင်ဘူးခုနကပြောခဲ့တဲ့ခံစားချက်ကိုဖြောက်ပြစ်တယ်ဆိုရင်လည်းသူလည်းပဲလူတင်မပြီးတော့ဘူးသူအတ္တကိုဖြောက်ပလိုက်တယ်ခေါ်တာပေါ့သူအတ္တဆိုတာသူ့ကိုယ်ရဲ့ကြီးထွားနှုံးကိုဖြတ်ချီးပြစ်လိုက်တာသူ့ကိုယ်ရဲ့ပျော်ရွှင်မှန်ကြွယ်ကြီးထွားမှာကိုမပျော်ရွှင်မကြီးထွားဘူးအဲ့တော့ခုနခံစားချက်ကိုသာဖြောက်ပလိုက်ပြီဆိုရင်မပျော်ရွှင်တော့ဘူးသူကဘာမှပျော်ရွှင်ကြမရှိတော့ပြောရွှင်ကြမရှိတော့ရဲသူရှေ့လုတ်ဖို့ရတယ်လဲစိတ်ကူးမရှိတော့ပ
这个不是也都啊，在我家头弄嘛呗，喏，大家我录啦，啊，表我录啦的哈录，啊，录耶，这个那个嘛的录，不打把打的，我说提拉瓦打耶，提拉瓦打把打我乌龟家的主意，提拉瓦打奥曼尼家的主意啊，他说那把我们第五录，第一说那把没地的哈都撇，来了我被录完没有录，来了没有应该咯，伢那个来打了没有录。ပြတယ်လေလားနေကြတာပြတယ်တရားပေါ်လာပြီဘုန်းကြီးဒီပြတယ်လားဒီလိုဖြစ်လာတယ်အဲ့ဒီပြတယ်လားကိုလူကြီးရှင်းမှာတော့မေးတယ်ပေါ့နော်မလေးပြတာလူလူဖြစ်ရှင်းလိုက်ဦးမယ်လို့ဟုတ်ပါပြီသူကဘယ်လိုဖြစ်ရှင်းမှာလူဆိုတာဒီခန္ဓာရနောက်လိုက်ရမယ်ဟာလေအကောင်လည်းမဟုတ်ဘူးလို့ခန္ဓာရနောက်လိုက်ရမယ်အကောင်မဟုတ်တယ်လို့ခန္ဓာရကိုမလိုက်ဖက်နေနိုင်ခန္ဓာရနောက်မလိုက်ဖက်နေနိုင်ဟောခန္
မကောက်ကွာနေဒီပြဿနာကိုစဉ်းစားလိုက်ဒီပြဿနာကိုစဉ်းစားတဲ့အခါမှာဒီအစွန်းနှစ်စွန်းနဲ့တခုခုကိုမကောက်ရောက်ဘူးလေလို့မကောက်ရောက်ပဲနဲ့စဉ်းစားလို့ရတာဒါလူတည်ပဲရလို့အဲလူအသည့်ကိုဟောနိုင်လာရင်ဒီလောကမှာဘယ်အားဖြင့်ပြဿနာမပြေနိုင်တာရဲ့လို့ရှိကုန်ရှိဘူးလို့ဟုတ်ပါတော့အခုတစ်ချက်ကြော်ပြဟုတ်တကယ်ကြော်သွားတယ်နှစ်နိုင်နဲ့၆မိနစ်ကြီးကဲပြီးပါလေရောအဲလိုတဲ့ကပြီးရတော့ပဲပုံကြည့်ရတာနော်အဲ့တော့ဘာပဲဖြစ်နေနေဒီအစွန်းနှစ်ရက်ကတော့အဲ့ဒါအဲတပည့်အပြစ်ထုံးလို့ပြောပါနော်ဒီနောက်မှာအစွန်းနှစ်ဆက်လင်းလို့အဲညာကြားကြရတယ်ပါတော့ဩငါတို့တကယ်တော့ငါတို့ကခံစားချက်ကိုလူဆိုတဲ့အတိုင်းပဲဟိုခွေးလဲလိုက်ချင်တာပဲဟုတ်လားကြောက်လဲလိုက်ရှင်တာပဲသူခံစားလို့ကောင်းတဲ့ဟာကိုသူခံစားရှင်တာပေါ့နော်သူ့ငားလေးသာကြွေးတော့လားငားလေးစားရှင်တာပေါ့နော်ကြွက်ကလေးကြွေးတော့လားကြွက်ကလေးလည်းစားရှင်တာပေါ့နော်သူကောင်းတာဟုတ်အဲ့လိုမျိုးဝင်တဲ့လူလူကတော့အတိတရားတွေရှိတာဆိုတော့အမလေးရုပ်တည်နာနေနဲ့ရှုပ်ပြီးလာလားအာဘာဖြစ်လဲရှင်တာလဲရှင်တာဘာမှမဟုတ်ဘူးပြက်ဖြစ်ပြက်ပဲအဲ့လိုချိုတာလဲချိုတာဘာမှမဟုတ်ဘူးဖြစ်ပြက်ပဲလို့ဆိုတော့ချိုတာလဲသူမသိတော့ရှင်တာလဲသူမသိတော့ဆိုခံစားချက်ဖြောက်ပြစ်တာပေါ့နော်အဲ့လိုခံစားချက်ဖြောက်ပြစ်တာနဲ့ခံစားချက်ကလုံမြောက်သွားပြီမရှိတော့အဲမရှိတော့ပဲနဲ့အဲ့ဒါကြီးကိုလုံပြီအဲ့ဒါမျိုးပဲတပြီအဲ့လိုပဲခံစားချင်နေတယ်လို့ဆိုတာအစွန်းစွန်းနော်ဒီအစွန်းနှစ်စွန်းဟာတလောက်လွယ်လွယ်လေးပြီးရမယ်ဟာဖြစ်ခဲ့တာနဲ့ဘသူဘက်ကိုဒါဟုရှောင်ရမယ်ရန်တို့ရေအဲတရားကျင့်တယ်ဆိုဒါဟုရှောင်မယ်လို့ဆိုတာဘုရားပထမဆုံးသူတရားဟောတဲ့အချိန်တော့ပြောခဲ့အဲပြောခဲ့တယ်ဆိုတော့အဲ့ဘုရားသူတရားကိုသိလို့ရှိရင်သူ့ကိုသိတာပဲသူတရားမသိရင်သူ့ကိုမသိဘူးလို့ဆိုရင်ကြည့်သူဟောခဲ့တဲ့အဲ့ဒီအချက်ကိုမသိဘူးလို့ဆိုလို့ရှိရင်လည်းသူတရားမသိတာပဲမဟုတ်လားသူတရားမသိရင်သူ့သိပါ့မလားမသိပါဘူးသူ့မသိလို့ရှိရင်ကတော့ဘလောက်ပဲယူပွားတော်ကိုတခါရွှေတွေချပြီးတော့ပဲသပ္ပနေအောင်ပြုပြင်ပြီးကိုးကွယ်လို့လည်းပဲဘုရားကြီးရောက်ပါမလားရောက်ဘူးဘလောက်သေးသေးကြီးကိုပြင်းပြင်းပေါက်ပေါက်ကြီးတဲပြီးတခါလာတခါလည်းဟုတ်ဘူးနော်ဒီဝေးနေအောင်လှုပ်ထားလဲပဲဒီကိုရဲ့အချစ်ကဘုရားဘုရားကြီးရောက်ပါမလားရောက်ဘူးအဲ့တော့ဘုရားကြီးရောက်အောင်တက်စီပြေပထမဆုံးပြောခဲ့တဲ့စကားတည်းပထမဆုံးစကားလုံးလေးဖြစ်တဲ့အစွန်းနှစ်ပါးကိုမနှုတ်ရှောင်ညာလို့ကြားပြောတယ်ဟောဒါလေးကတော့တကယ်ကိုထိုးလိုက်တာပဲဟာလေးလို့ပြောရမှာပေါ့နော်အဲ့တော့အဲ့ဒါပါခိုင်နော်ဒါတော့ဖြင့်ဟောလို့အများကြီးပြောတာလည်းမဟုတ်ဘူးနော်အဲ့တော့ဩဒီအစွန်းနှစ်ပါးကိုကပြံပြောသမအောင်ဟောဆိုရေးကိုဆိုရေးပြံပြောသမအောင်ပေါ့နော်တော့မဟုတ်ဘူးသူရေးပြံပြောသမအောင်တို့ချောင်းမဲ့အစွန်းနှစ်ပါးပါတော့ဒါမေ့မေ့သွားတယ်ဟုတ်တော့လားနော်တော့မဟုတ်ငါစီကပျောက်ပျောက်သွားတယ်ဒီစွန်းနှစ်ပါးကိုငါအမြဲတည်းရနေမှာဖြစ်မယ်ဒီစွန်းနှစ်ပါးကိုငါလူလုံးမဲ့ပြင်ရှောင်းမယ်အားမှာတားလဲရှိတယ်သူမီးလဲရှိတယ်ဒီတားတွေသူမီးတွေကိုလည်းငါပြုစုမွေးပြူရမယ်တို့တို့တွေလေးတွေကိုတို့ကလည်းတိတာလည်းမဟုတ်တာဆိုတဲ့အကြံတော့ငါတို့ရဲ့အမေသူတို့အမေဆိုငါတို့လမ်းညော်ပါအဲ့လိုဖြစ်တဲ့အတွက်သူတို့မသိရင်ငါတာဝန်ငါတာဝန်ဖြစ်တဲ့အတွက်ငါတာဝန်ငါကြည်ကုန်မှုအတွက်ဆိုရင်သူတို့သိအောင်ပြောမယ်သူတို့သိအောင်ပြောမှာဖြစ်တဲ့အတွက်ဒီအစွန်းနှစ်ပါးကိုငါကိုယ်တိုင်ကရှောင်ရမယ်ဒီအစွန်းနှစ်ပါးကိုရှောင်ရင်ငါအလေလမ်းဖြစ်သွားပြီငါအလေလမ်းလို့ဖြစ်သွားပြီဆိုရင်ငါတကယ်လူသွားစီရလမ်းအတိုင်းငါသူတို့တကယ်ကိုမောင်းနိုင်ပြီဟုတ်ကဲ့နော်ငါကငါလည်းပဲဒီအလေလမ်းအနေနဲ့သွားတတ်ပြီငါပြောလို့ဆိုအဲ့လိုဗျာအလေလမ်းနိုင်သွားတာပေါ့ဆိုဒီအစွန်းနှစ်ပါးကိုရှောင်ပြီးအလေလမ်းနိုင်သွားတာပေါ့လားသူဗျာအစမ်းတစ်ချက်ကြီးမဟုတ်ဘူး
တရားတွေတော်တယ်ဗျဒုက္ခရာတရားကျင့်နေဆိုပြီးခါလာသူ့ကိုအယိုးပြိုင်ပြိုင်နဲ့ရုပ်ပုံကြီးတွေအထုထားကြတာရှိပါတယ်တကယ်တော့ तू အဲ့လိုတရားရလားမရဘူးအဲဒါမှလူဖြစ်နေလည်းပဲတရားသူတွေတရားတွေကိုကျင့်သုံးပြီးတော့ရလားမရဘူးနော်အဲ့တော့အဲ့ဒီရပ်ပိုင်းလေးအဲ့ဒီကနေအဲ့ဒါတွေလွတ်ပြီးနောက်ပိုင်းရပ်ပိုင်းလေးကျမှဘောရီပြအောင်မှနေပြီဒါကို तू သိပေါ်သွားတာဗျာဒီအစွန်းနှစ်ပါးကိုသိပေါ်သွားတာနော်ဒီသူနှပါရှောင်းတာကိုသိပေါ်သွားတဲ့ခါကျမှဟောသူဒီကရိယာတရားကိုရသွားတာဗျာနော်အဲ့တော့ဘာပဲဖြစ်နေနေငါတို့ဟာဒီအစွန်းနှပါကိုရှောင်းပါလို့ဆိုတော့ကဲအဲ့ဒါတိပေးပါလို့ဒီလိုပြောပါပါနော်အဲ့ဒါလေးဟာတော့ဖြင့်ငါတို့ဗုဒ္ဓဘာသာဝင်တိုင်းဟာဒီအစွန်းနှပါကိုရှောင်းပြီးတော့ဒါလမ်းလျှောက်ကြတယ်လေဘုရားရဲ့ဘုရားကိုကိုးကွယ်တဲ့သူဘုရားရဲ့သတ္တဝိမိမိတွေဖြစ်တယ်လို့ဆိုတဲ့အကြောင်းကိုပြောရမှာနော်ဒီအစွန်းနှစ်ပါးမှမလျှောက်မဲနဲ့ကတော့ဘလောက်မထေကြီးလုံနေပြီဘလောက်ဆရာတော်ကြီးလုံနေပြီသူကတော့ဘုရားရဲ့တပည့်မဟုတ်ဘူးလို့ပြောကြတယ်နော်သူတော့ဘာတပည့်တော်ဆိုတော့ထေရဝါဒရဲ့တပည့်ပဲပေါ့အဲထေရဝါဒဆိုတာဘုရားရဲ့တပည့်ခံထားတဲ့ဘုန်းကြီးအမားတွေရဲ့နောက်ကလိုက်နေတဲ့တပည့်ပေါ့နော်အဲ့တော့ဘုန်းကြီးအမားတွေရဲ့နောက်ကလိုက်ပါလားဘုရားရဲ့နောက်ကလိုက်ပါလားလို့ဆိုတာကိုဟုတ်ကဲ့ဟုတ်ရခဲ့လေဟိုးရဲ့ဥပဒေဆရာပဲဒါတကယ်လေးစားရတဲ့ဆရာတော်ပေါ့နော်အင်းသူတို့ပြီးယူခြင်းနေဒါတော့ဒါယူမှာဘုရားယူတဲ့တည်းဒါယူမှာလို့ငါတယောက်တည်းတခါလဲသွတ်စားပြီးတခါလာလာနိုင်ခဲ့လို့အခုလို့စကားလေးကိုမင်းတို့ကြားအောင်ပြောနေတာလို့သူတို့ပြောပါပေါ့နော်အဲ့လိုဖြစ်တဲ့အတွက်မင်းတို့ငါကြီးကကြားရအောင်ငါပြီးပြီးတခါလာအာဒါဆိုရင်တော့ငါတို့ဘုရားကိုငါတို့လက်မလွတ်တော့ဘူးကေငါတို့ဘုရားသွားတဲ့လမ်းတိုင်းငါသွားမယ်။ငါတို့ဘုရားသွားတဲ့လမ်းငါတိကိုတိပြီ။ဘာလို့ဆိုရင်တော့ဒီအစွန်းနှစ်ပါးရှောင်းတာ။ဒီအစွန်းနှစ်ပါးလည်းပါခက်တယ်။ခံစားချက်ကိုမရှောင်းနဲ့။ဟုတ်တော့လားနော်။ခံစားချက်နောက်လည်းမလိုက်နဲ့။ဟောဘယ်လိုပြောတာကောလား။ခံစားချက်ကိုမရှောင်းနဲ့။ခံစားချက်နောက်လည်းမလိုက်နဲ့။ခံစားချက်ရှောင်းနေဆိုရင်ဒါအစွန်းနှစ်ပါးကတ်သွားပြီ။အဲခံစားစူးစူးရင်တော့နာမှာဗျာနော်။စူးစူးရနာတာကိုမနာဘူးလို့ဆိုတော့ရှောင်းလိုက်ရင်တော့အစွန်းနှစ်ပါးကတ်သွားမှာပေါ့နော်။ဒါစူးစူးတာဘယ်တော့စူးစူးတာနာဘူးတာငါအဲ့ဒါကိုကြောက်နေတာပဲနဲ့ဆိုရင်တော့ခံစားချက်တော့လိုက်တာပဲဟုတ်လားမလိုက်နဲ့ခံစားချက်တော့ကြောက်ကြလည်းမလိုက်နဲ့မမောကြလည်းမလိုက်နဲ့ဟုတ်တော့ခံစားချက်တော့ကိုကြောက်ကြလည်းမလိုက်နဲ့မမောကြလည်းမလိုက်နဲ့အဲခံစားစရာနဲ့တွေ့တဲ့အခါမှာလည်းခံစားချက်ကိုမပေါ်အောင်မရှောင်နဲ့ဟုတ်တော့လားเนาะမပေါ်အောင်ရှောင်ကြတာအားပြတော့ဒါလေးနှစ်ချက်ဒီချက်နှစ်ချက်ဟာငါတို့ဖျားနေပြီးတော့တို့သူတပည့်တွေဖြစ်တယ်တို့တူပေးခဲ့ဒီအချက်မှန်းနှစ်ခုပေါ့နော်ဒီအချက်မှန်းနှစ်ခုကိုမရှောင်နိုင်ရင်တော့ဘုရားတပည့်ကိုမဟုတ်ဘူးဘုရားကိုတို့ဆရာကြီးဥရအောင်ဝယ်တော့အဲဒီတိတိပါတော့ကကရေဇီဒီပေါင်း8400ကျောင်းပေါင်း8400ဘုရားပေါင်း8400ဟုတ်နော်ရေတွေပေါင်းရေကန်ပေါင်းနေလဲ8400လူတဲ့တွေ့တယ်သူကပန်းပွဲပေါင်း8400ဘယ်နဲ့ပြန်ဆောင်အမွေးတိုင်းပေါင်း8400ဘယ်နှပြန်ဆောင်တော့ပြီးပြူတယ်တဲ့ဟုတ်နော်မှန်ပါပြီ။ तू อ่ะအစွန်းနှစ်ပါးတော့ तू อ่ะနေပြီးတော့မရှောင်လို့နေမှာပေါ့နော်။ဟောအခုလိုမျိုးလို့ तू မှာဆင်းရဲဒုက္ခရောက်နေရရှာတယ်လို့ဒီလိုပြောရမှာပေါ့နော်။တကယ်တော့ဒီအစွန်းနှစ်ပါးကိုလုံးအောင်ကိုတို့ရှောင်ရပါဗျာနော်။မှန်ပါ။အဲ့တော့အဲ့ဒါအဲသမီးလည်းပဲဒါတော့ပြေငါကြီးကနေကြားရပြီးအေးဒါတော့ငါမေ့သွားလို့မဖြစ်ဘူး။မေ့သွားရင်ပြန်မေးပါ။ဟုတ်တယ်ဗျာနော်။ဘုံမျိုးတန်လို့လည်းရှိတာပဲဟုတ်တော့ဥကြည်တော်လည်းရှိတာပဲဆိုဥကြည်တော်ဆိုတော့သွားမေးလိုက်ရကြပါရပါတာဟုတ်တော့ပြောမယ်ဆိုရင်တော့တို့ကလည်းလူထကြီးတွေလုံနေကြတာဗျာနော်ဒီအစွန်းတွေကိုလွတ်အောင်မရှောင်ကြအောင်မရှောင်လို့ဒါတို့လည်းပြဿနာတွေတက်တာပေါ့နော်ဘာစီရင်တို့လည်းပြဿနာတက်လိုက်ဟုတ်နော်အဲအဲ့လိုဖြစ်နေတာလို့ပြောကြတယ်နော်ဟိုဥရအောင်သူငါးစီတော်မလာဘူးကွာအခုစိတ်ပဲဒါဟုတ်နော်ဒါကနေသူ့ပြောထားတာလေအမလေးခင်ဗျားကလည်းပြင်နေရကြီးတော့တော်တော့လို့ရှိရိုက်တာတော့ TV ရိုက်တာတော့တော်တော့တယ်။အားပြောတာကွာ။အဲပြောတဲ့အခါကျတော့ဘာဖြစ်လို့လုံးပြန်လဲပြောတယ်။ဩခင်ဗျအခြေအနေနည်းနေမလို့လို့ပြော။အားသူ့အခြေချမ်းသာပါလေခင်ဗျ။သူကပြောသေးဗျာ။ခြေချမ်းသာပါလေခင်ဗျာပြောတာသူဖုန်းတော့ပါသူများဆိုရင်ငယ်ငယ်ပြောပြပါတယ်ပြောတယ်လို့ပြောတယ်။သူကအခြေမရှိပါဘူးနဲ့။အဲဆိုတာတော့ခံပေါ့အဲ့လိုလေနော်။ဆိုလိုတာကတော့ခံစားချက်ကိုပြက်ပြဲသွားအောင်လည်းမလုပ်ပါနဲ့။ခန္ဓာချက်ကိုဆက်ရှိနေအောင်လည်းသိပ္ပိုက်မထားပါဘူး။ကိုယ်ခန္ဓာဥဒါတော့မျိုးစုံပေါ့
ကိုယ်တည်း40ကျော်လာပြီဆိုခါသာမှုချက်တော့မျိုးစုံရှိတာပေါ့နော်။စက်လည်းစားဘူးတဲ့၊ခြေလည်းစားဘူးတဲ့၊ခြင်းလည်းစားဘူးတဲ့၊ခါလည်းစားဘူးတဲ့တော့ဟုတ်တော့မှာနော်။အဲ့လိုအိယာနေရာကောင်းအောင်လည်းအိယာဘူးတဲ့၊မကောင်းကြောင်လည်းအိယာဘူးတဲ့ဒါဟုတ်တော့မှာနော်။အချိုးတွေရောအကောင်းတွေရောခံစားချက်တွေတော့မျိုးစုံရှိပါတယ်။သိမ့်ပိုက်ပဋ္ဌာန်းတယ်ဒါကြီးနော်။ဆိုလိုတာတော့ကြောက်အောင်တယ်လို့ပဲနေရမှာပဲပေါ့နော်။အဲ့တော့ဆိုလိုတာကတော့သိမ့်ပိုက်ပဋ္ဌာန်းတဲ့ဆိုလိုအဲ့ဒီခံစားချက်တွေသိမ့်ပိုက်ထားရဲ့အစွန်တစွန်ကန်နေပြီ။တကယ်လက်တွေ့ဖြစ်ပွားနေတဲ့ဟာကြတော့လေမခံစားဘူးလို့ဆိုမလို့နဲ့ခံစားပါဟုတ်တော့ပါနော်ပုံစံလက်တွေ့ကသူးသူးပြီးဆိုနာမှာပေါ့ရှင်းစားပြီးဆိုရှင်းမှာပေါ့တတ်စားပြီးဆိုတတ်မှာပေါ့ဟုတ်တော့ပါနော်အခံစားချက်တွေပဲနော်အဲ့ဒီခံစားချက်ကိုအစစားရတဲ့နဲ့မစစရာဘူးရှင်းစားရတဲ့နဲ့မရှင်းစရာဘူးလို့မလုပ်ပါနဲ့လို့ပြောပါမှာနော်ပြောစရာဖြစ်တဲ့နဲ့မပြောဘူးဆိုတော့မလုပ်ပါပြောစရာသူပြောပါဟုတ်တော့ပါနော်အဲ့တော့ဆိုလိုတာဒီအစွန်းနှစ်ပါတော့ဖြင့်ဩတာဖုန်ကြီးရဲ့ငါ့ကိုရှောင်ခိုင်းတာတယ်မဟုတ်ဘူးကဖះကကိုကငါ့ကိုရှောင်ခိုင်းတာခွန်ကြီးကပြောတာဖះပြောတဲ့ဟာကိုပြန်ပြောနေတာဖြစ်တယ်လို့ဆိုတာမျိုးလေးပေါ့နော်သိပြီဟောဖះရဲ့ဩဝါဒကိုငါရပြီဟောအခိုင်ဒါလို့ပဲနော်အဲလို့ဆိုလို့ရှိရင်ကတော့ကြည့်တကယ်ကိုကိုဩတခုခုလှုပ်လိုက်တိုင်းလှုပ်လိုက်တိုင်းအဲ့ဒီအစွန်းနှစ်ပါလွတ်အောင်လုပ်ပါပြောလိုက်တိုင်းပြောလိုက်တိုင်းအစွန်းနှစ်ပါလွတ်အောင်ပြောပါမျက်နှာအနေထားကိုလည်းအပိုင်းချိုးပြလိုက်တိုင်းချိုးပြလိုက်တိုင်းအစွန်းနှပါလော့ချုပ်ပြပါလို့သူပြောရပဲเนาะအဲ့ဒါဆိုရင်လောဝအခါကပူလည်းပဲမချင်းရတော့ဘူးနာလည်းမချင်းရတော့ဘူးသေလည်းမချင်းရတော့ဘူးမဟုတ်မတာမတရားသေးလို့နေနေရသေးတာဆိုရင်လည်းမချင်းရတော့ဘူးနတ်နေရလည်းမချင်းရဘူးဟုတ်နော်တစုံတစ်ခုအကောက်စားတွေစားနေရလည်းမချင်းရဘူးဟုတ်နော်အဲ့တော့ရှင်ရဒုက္ခကလွတ်အောင်အတွက်ဒီဆိုရင်ဒီအစွန်းနှပါကိုအာငါကြောင်ရမယ်လို့ဆိုတဲ့ဟာလေးနဲ့ဒီအပီလေးဟာဖျားစရာရတဲ့အပီလို့ဒိတ်ပိုက်လိုက်ပါလို့ဒီလိုပြောရမယ်နော်ကဲဒီလောက်နဲ့ပဲဘိုးစကားဒီလိုချုပ်မယ်နော်ဒါလောက်တော့မှတ်ပြီးရချင်ပါတယ်နော်ပေါ့ပြီတကယ်လို့ကလွဲချော်သွားသေးတယ်အမှုမိတ်မိတ်ပြီးတော့သွားသေးတယ်ဒီမိငါဒီလိုနော်ခုဒီမှာတွေ့တဲ့ဥမျိုးမြင့်ဟုတ်တယ်လားနော်အော်ဥမြလွဲအတူတူပဲတရားနာကြရတာပဲနော်သူကလည်းပြောနေတာကဒါလေးဒီလိုသွားပါဦးဆိုတာမျိုးလေးပေါ့နော်အဲ့လိုဖြစ်ခဲ့လို့ရှိရယ်ဘယ်နည်းနဲ့မှမပြောက်ဘူးနော်အဲ့အဲ့ဒါလေးကိုပြောလိုက်တယ်လို့ဆိုတာလေးကိုဝါတာတယ်ဆိုရင်ဝါတာတယ်ထိပါပြင်းနေဓာတုသုံးချိန်လောက်ခေါ်ပြီးတော့ဘုန်းကူပြောဆိုလိုက်တာကိုဒီဘုန်းချုပ်ပြီနော်ဓာတုဓာတုဓာတု